ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ပြည့်ညတ်တော်ဆင်မြဲတဲ့အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်။တပတ်ပြီးတပတ်တစ်ချိန်ပြီးတစ်ချိန်ကျွန်တော်တို့ရဲ့ပုံမှန်သခင်ဘုရားရှင်မြတ်ထမြောက်နေဝိပုကိုးကွယ်ခြင်းအစီအစဉ်ကိုဘုရားရှင်ဟာပို့ဆောင်လာတာဖြစ်ပါတယ်။ဒီကနေ့ဟာကျွန်တော်တို့အသင်းတော်ဝိပုကိုးကွယ်ရာအဆောက်အဦမှာကျွန်တော်တို့ဝိပုကိုးကွယ်ခြင်းမရခဲ့တာတစ်နှစ်တိတိပြည့်တဲ့သခင်ဖျားနေ့ဖြစ်ပါတယ်။မနစ်ကဒီလိုနေ့မျိုးမှာကျွန်တော်အတွက်ဆိုရင်ကျွန်တော်ရန်ကုန်3မှာတရားဟောတယ်ပြီးတော့ဒလအောင်သွားပြီးတော့မှကိုပေါ်တို့အိမ်မှာကျွန်တော်ဒီလိုနေ့မျိုးမှာကျွန်တော်တရားဟောခဲ့တာဖြစ်ပါတယ်။ဆိုတော့ဒီတစ်နှစ်တာကာလပေါ့နော်။ကိုဗစ်ကြောင့်ပဲဖြစ်ဖြစ်အခုလိုအခြေအနေကြောင့်ပဲဖြစ်ဖြစ်ကျွန်တော်တို့ကယုံကြည်သူတွေအတူတကွအဆောက်အဦတစ်ခုထဲမှာကိုးကွယ်ခွင့်မရခဲ့ပေမဲ့ဘုရားသခင်ကကျွန်တော်တို့ကိုနော်အခြားသောဒီလန်းနေနဲ့မဆပြီးတော့မှကျွန်တော်တို့တစ်နှစ်တာကာလဖះရှင်ကိုကျွန်တော်တို့ကိုးကွယ်ခွင့်ရတယ်။မနစ်ကဆိုရင်ကျွန်တော်တို့ဧပြီလတစ်လလုံးကျမ်းစာတွေသင်ကြားရတယ်။ဧပြီလပြီးတော့မေလရောက်တဲ့အခါမှာလည်းအခုကျွန်တော်တို့ပုံမှန်လုပ်နေတဲ့အတိုင်းတနင်္လာအင်္ဂါနော်ဇာတာပတိဆိုပြီးတော့ကျွန်တော်ကျမ်းစာသင်တန်းတွေလုပ်လာတာအခုဆိုရင်တစ်နှစ်တာကာလထဲကိုကျွန်တော်တို့ရောက်ရှိလာပြီဖြစ်ပါတယ်။ဆိုတော့ဒီနေ့မှလည်းကျွန်တော်အပတ်စဉ်သခင်ဘုရားရှင်ပြန်ထမြောက်နေ့တိုင်းမှာဝေငှနေတဲ့တရားသူကြီးမတ်စာထဲကအကြောင်းအရာကိုပဲကျွန်တော်တို့လေ့လာဆင်ခြင်နှလုံးသွင်းဖို့ဖြစ်ပါတယ်။ဒီနေ့တော့ကျွန်တော်ဘု து အကြောင်းကိုဝေငှဖို့ကျွန်တော်ပြင်ဆင်ထားလဲဆိုရင်တရားသူကြီးတွေထဲကတယောက်ဖြစ်တဲ့ဂိဒေါင်ရဲ့အကြောင်းကိုကျွန်တော်ဝေငှဖို့ကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်။ဒါကြောင့်ခါတိုင်းတော့ကျွန်တော်ကျမ်းစာကိုအပိုက်ငယ်တိတ်မများဘူးဆိုရင်ကျွန်တော်အားလုံးကျွန်တော်ဖတ်လေးဖတ်ထားရှိပါတယ်။ဒီနေ့တော့တရားသူကြီးမတ်စာအခန်းကြီး6ကောအခန်းကြီး9ကောဆိုတော့နှခမ်းလုံးဖတ်ဖို့ကကျွန်တော်တို့မဖြစ်နိုင်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့အလေးထားပြီးတော့မှအဲ့လိုပြောလို့တခြားကျမ်းပိုက်တွေကျွန်တော်မဖတ်ဘဲနဲ့ခြံခဲ့တဲ့ကျမ်းပိုက်တွေကအလေးထားစရာမကောင်းဘူးလို့ကျွန်တော်ဆိုလိုတာမဟုတ်ဘဲနဲ့အချိန်ရဲ့ကန့်သက်ချက်ကြောင့်ကျွန်တော်အနေနဲ့အဓိကမိမောင်းထိုးပြခြင်းတဲ့ကျမ်းပိုက်တွေကိုပဲကျွန်တော်ရွေးချယ်ပြီးတော့မှကျွန်တော်ဖတ်ကြားသွားဖို့ဖြစ်ပါတယ်လို့ဒါဆိုအတူတကွရှေးဥစွာနှုတ်ကပတ်တော်ကိုကြားနာဖို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်တရားသူကြီးမတ်စာအခန်းကြီး6အပိုက်ငယ်1ကိုကျွန်တော်ဖတ်ချင်ပါတယ်တဖန်ဣသရေလအမျိုးသားတို့သည်ထာဝရဘုရားရှေ့တော်၌ဒုစရိုက်ကိုပြုသောကြောင့်သူတို့ကိုမိဒွန်အမျိုးလက်၌9နှစ်ပတ်လုံးအပ်တော်မူသဖြင့်တရားသူကြီးမတ်စာခန်းကြီး6ပဲကျွန်တော်အပိုက်ငယ်7 12ကိုကျွန်တော်ဖတ်ချင်ပါတယ်တဖန်ထာဝရဘုရား၏ကောင်းကင်တမန်သည်လာ၍အောဖရရွာမှာအပြေစာအမျိုးသားယောရှပိုင်သောတပိတ်ပင်အောက်၌ထိုင်လေ၏ယောရှသားဂိဒေါင်သည်မိမိစပါးကိုမိဒွန်လူတို့မတွေ့စေခြင်းကစပစ်သီးနေရာဒဇာအနားမှာစပါးကိုနေလက်နေ၏ထာဝရဘုရား၏ကောင်းကင်တမန်သည်ကိုထင်ရှား၍ခွန်အားကြီးသောအချင်းသူရဲ့ထာဝရဘုရားသည်သင်နှင့်အတူရှိတော်မူ၏ဟုဆိုလျင်အပိုင်ငယ်ဆက်ခွန်ဂိဒေါင်ကလည်းအကျွန်ုပ်သည်ရှေ့တော်၌မျက်နာရပါလေအကျွန်ုပ်နှင့်ယခုနှုတ်ဆက်တော်မူကြောင်းထင်ရှားသောနမိတ်လက္ခဏာကိုပြတော်မူပါအပိုင်ငယ်23 24ထာဝရဘုရားကချမ်းသာပါစေမစိုးရိမ်နှင့်သင်သည်သေဘေးနှင့်လွတ်လပ်ရှိသည်ဟုမိန့်တော်မူ၏ထိုအရပ်၌ဂိဒေါင်သည်ထာဝရဘုရားအဖို့ယဇ်ပလ္လင်ကိုတည်၍ယဟောဝါရှလုံအမည်ဖြင့်မှဲ့လေ၏အပြေစာသား၏နေရာအောဖရရွာ၌ယနေ့တိုင်အောင်ရှိသည်ယဟောဝါရှလုံအမည်ဖြင့်မှဲ့လေ၏တရားသူကြီးမတ်စာခန်းကြီး6ပိုက်ငယ်32ထို့သောဘာလဖျားသည်သူ၏ယဇ်ပလ္လင်ကိုတစုံတစ်ယောက်ဖြိုဖျက်သောကြောင့်ထိုသူတစ်ဖက်မိမိအမှုကိုမိမိစောက်ပါလေစီဟုဆိုလက်သူ၏သားကိုထိုနေ့၌ဇေရုဘာလအမည်ဖြင့်မှဲ့လေ၏တရားသူကြီးမတ်စာအခန်းကြီး9
အပိုင်ငယ်90ထိုညတွင်ထာဝရဘုရားကထလော့ရန်သူတက်ချရာသို့ရှီသွားလော့တင့်လက်၌ငါအပ်မီမချီဝင့်လင်တင်ဤကြုံဖူရကိုရှေးဥစွာခေါ်သွားလော့အပိုင်ငယ်15ထိုအိမ်မက်နှင့်အိမ်မက်အနက်ကိုဂိတောင်သည်ကြားသောအခါကိုးကွယ်၍ဣသရေလတပ်သို့ပြန်ပြီးလင်ထားကြထာဝရဘုရားသည်မိဒရန်ဘိုချေတို့ကိုတင်တို့လက်၌အပ်တော်မူမီဟုဆို၏အပ်တော်မူမီဟုဆို၏အပိုင်ငယ်20လူသုံးစုတို့သည်တဘိုးမှုတ်၍အိုးတို့ကိုခွဲသဖြင့်လက်ဝဲလက်၌မိခွက်တို့ကို၎င်းလက်ရလက်၌မှုတ်เสียတဘိုးတို့ကို၎င်းကင်လှဲ့ထာဝရဘုရားနှင့်ဂိဒေါင်ဤဓာဟုဟစ်ကြ၏ထာဝရဘုရားနှင့်ဂိဒေါင်ဤဓာဟုဟစ်ကြ၏ကျွန်တော်ဓမ္မသစ်ထဲကကျမ်းစာတော်မြတ်တစ်ပိုက်ကိုဆက်လက်ပြီးတော့မှကျွန်တော်ဖတ်ကြားပေးခြင်းပါတယ်ဟေဘရဲဩဝါဒစာအခန်းကြီး7ဟေဘရဲဩဝါဒစာအခန်းကြီး7အပိုင်ငယ်32ဖြစ်ပါတယ်ဟေဘရဲ7:32ထိုမှတပါအဘယ်သို့ပြောစရာရှိသေးသနည်းဂီဒေါင်ဘာရက်ရှန်ဆုံယေပသဒါဝိတ်ရှင်မွေလမှစ၍ပရောဖက်တို့အကြောင်းများကိုပြော၍မကုန်နိုင်အထူးသဖြင့်ဂီဒေါင်ဘာရက်ရှန်ဆုံယေပသဖတ်သွားတဲ့နှုတ်ကပတ်တော်ခေတ်ဆက်ဆက်ဘုရားရှင်ကောင်းကြီးပေးလာတဲ့သူရဲ့နှုတ်တော်တဲ့တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အဖြစ်အသက်တာတည်တည်ပေါ်မှာဘုရားသခင်အသက်ထံပြန်လဲကောင်းကြီးပေးပါစေသောနှုတ်ကပတ်တော်တဲ့ခဏဆုတောင်းအနှံကြပါစို့ယေရှုရှင်ဖာကိုရော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်တရပြီးတရတစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းထဲမှာသားတော်ကိုကောင်းကြီးပေးပြီးတော့မှပို့ဆောင်မဆလာသောကြောင့်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ကိုရော့သားတို့လူသားဖြစ်တဲ့အတွက်ကြောင့်နှုတ်ကပတ်တော်သားတို့မစုံမလင်သိပါတယ်အဖမစုံမလင်လဲကြားပြောဝေငှတတ်ပါတယ်သို့တော်လဲကြားနာတဲ့နှုတ်ကပတ်တော်ကိုကောင်းချီးပေးပြီးတော့မှကြားနာတဲ့တဦးချင်းတယောက်ချင်းစီရဲ့အသက်တာကိုယေရှုခရစ်၌စုံလင်သောအဖြစ်သို့ရောက်စေဖို့ရန်ကိုရှင်ဖျားသည်နေ့စဉ်နေ့တိုင်းခေါ်ဆောင်နေသောကြောင့်ထို့သောခေါ်ဆောင်တဲ့ကိုရှင်ရဲ့ယေရှုတော်ကိုထပ်မံပြီးသားတို့ချီးမွမ်းပါတယ်ကိုတော်ဒီနေ့ဇုံကနေကိုတော်ကိုကိုးကွယ်နေတဲ့သူတွေအတွက်ပဲဖြစ်ဖြစ်အွန်လိုင်းကနေတဆင့်ကြည့်ရှုနေတဲ့သူတွေအတွက်ပဲဖြစ်ဖြစ်ယေရှုတော်ကိုချီးမွမ်းပါတယ်နှုတ်ကပတ်တော်အဖြစ်စကားပြောပါအဖသွန်သင်မှာတိဆောက်ဆရာနဲ့ကောင်းကြီးမင်္ဂလာဖြစ်စေပါလက်တော်ထဲမှာနှုတ်ကပတ်တော်ကြားနာခြင်းခံယူခြင်းအဖြစ်ကိုတော်ကိုသားတို့အတူတကွဝမ်းမြောက်စွာကိုးကွယ်မဲ့ဒီချိန်တိုင်းကိုလက်တော်၌ဆက်ကပ်တဲ့အခါမှာယေရှုတော်ကြီးမားကြောင်းဝန်ခံလက်ရှင်ယေရှုဖခင်၏မြတ်သောနာမ၌ကြီးမားတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်စွာသောဘုရားရှင်အာမင်ဘုရားသခင်ရဲ့ယေရှုတော်ကိုကျွန်တော်ထပ်မံပြီးတော့မှကျွန်တော်ချီးမွမ်းချင်ပါတယ်ကျွန်တော်တို့လောလောဆယ်ကျွန်တော်နိုင်ငံမှာကြုံတွေ့နေရတဲ့အင်တာနက်အခက်အခဲကြောင့်ယုံကြည်သူတော်တော်များများကတော့ကျွန်တော်တို့ဒီနေ့ Zoom ကနေဝိပုကိုးကွယ်တဲ့အစီအစဉ်မှာမပါဝင်နိုင်တော့တာဖြစ်ပါတယ်เนาะတချို့ဆိုရင်ရွာဘက်ကိုပြန်သွားကြပြီเนาะတချို့မိသားစုတွေဆိုရင်ရွာမှာဘာအင်တာနက်မှမရတော့ဘူးတယ်လီဖုန်းလောက်ပဲဆက်လို့ရတော့တယ်เนาะကျွန်တော်တို့လာရှိုးမှာရောက်နေတဲ့ကျွန်တော်တို့အသင်းတော်ဆရာမဆိုရင်လည်းသူ့အိမ်မှာ Wi-Fi တက်ဖို့ပဲဒါပေမဲ့3ရက်လောက်ကြာအောင်မယ်ဆိုတော့သူလည်းဒီနေ့အစီအစဉ်မှာသူမပါနိုင်တာဖြစ်တယ်ဆိုတော့ဘာဖြစ်ဖြစ်ကျွန်တော်တို့ဟလာ Zoom meeting မှာပါနိုင်တဲ့သူတွေအတွက်ပဲဖြစ်ဖြစ်ဒီ Zoom meeting မှာမပါနိုင်ဘဲနဲ့ online ကနေတဆင့်เนาะပင်လယ်ရက်ချားကဒီအစီအစဉ်ကိုကြည့်ရှုနေတဲ့အပတ်စဉ်ကြည့်ရှုနေတဲ့ညီကောင်မောင်နှမတွေအတွက်ပဲဖြစ်ဖြစ်ဖခင်ယေရှုတော်ကိုကျွန်တော်အထူးပဲကျွန်တော်ချီးမွမ်းပါတယ်ဒီကနေ့မှာကျွန်တော်တို့တရားသူကြီးမှတ်စာထဲကကျွန်တော်တို့တရားသူကြီးတယောက်လည်းဖြစ်တယ်ဖခင်သခင်ကောင်းကြီးပေးပြီးအသုံးပြုခဲ့တဲ့ပုဂ္ဂိုလ်တယောက်အကြောင်းကိုကျွန်တော်ဒီနေ့အကျယ်တဝင်းတိုက်တွန်းဝေငှဖို့ရန်ကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်ဒါနှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကိုတော့ကျွန်တော်ဘယ်လိုပေးထားလဲဆိုရင်ဂီတောင်သို့မဟုတ်ယုံကြည်ခြင်းဖြင့်ကြွေးကြော်သူဆိုပြီးကျွန်တော်ခေါင်းစဉ်တက်ထားပါတယ်ကျွန်တော်ပြန်ပြောပြရစီဂီတောင်သို့မဟုတ်ယုံကြည်ခြင်းဖြင့်ကြွေးကြော်သူအခြေပြုခြင်းတဲ့ကျမ်းစာကတော့တရားသူကြီးမှတ်စာအခန်းကြီး6တခန်းလုံးနဲ့တရားသူကြီးမှတ်စာအခန်းကြီး9ရဲ့အစိပ်ပိုင်းတချို့ကိုကျွန်တော်ကိုးကားပြီးတော့မှဝေငှဖို့ရန်ကျွန်တော်ပြင်ဆင်ထားပါတယ်နောက်လာမယ့်အပတ်မှာလည်းကျွန်တော်တရားသူကြီးမှတ်စာအခန်းကြီး9မှာပါတဲ့ဂီတောင်ရဲ့စစ်သူရဲတွေအသက်တာကနေကျွန်တော်ထပ်မံပြီးတော့ကျွန်တော်ဝေငှအောင်မှာဖြစ်ပါတယ်
ဆိုတော့ဒီအကြောင်းကိုကျွန်တော်ဒီအတိတ်ကာလအသင်းတော်ရဲ့တနင်္လာနေ့ကြာသပတေးကျမ်းစာသင်တန်းမှာတော့ကျွန်တော်300သုံးဖို့ဂိတောင်ရဲ့စစ်တပ်ဆိုပြီးတော့မှကျွန်တော်ခေါင်းစဉ်တစ်ခုနဲ့ကျွန်တော်ဝေငှပါတယ်ဒီတစ်ခေါက်မှာတော့ကျွန်တော်အဲ့ဒီပုံစံနဲ့မသွားတော့ဘဲနဲ့ဂိတောင်ကိုတတ်เนาะသူ့ရဲ့ငယ်သား300ကိုတတ်ကျွန်တော်ခွဲပြီးတော့မှဓမ္မဒေသနာကိုဒီတရားဟောချက်နှစ်ပုဒ်အားဖြင့်ကျွန်တော်ဖော်ပြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့အပတ်ကလည်းကျွန်တော်လေ့လာခဲ့ပါတယ်တရားသူကြီးမှတ်စာအခန်းကြီး9မှာเนาะဒေဘောရာနဲ့ဘာရက်တို့ဟလာအစေခံချင်းအားဖြင့်ဖျားသခင်ကတရားသူကြီးမှတ်စာအခန်းကြီး9အပိုက်ငယ်31မှာဘလောက်တောင်ပြောလဲထို့နောက်အနှစ်40တိုင်တပီလုံးငိမ့်လေဤလို့ပြောပါတယ်ခါနန်ရှင်မေရာဘိန်နဲ့သူ့ရဲ့ဗိုလ်ချုပ်တိတရရဲ့စစ်တပ်ထဲမှာရှိတဲ့တန်ယထာ900ကိုဘုရားသခင်ကဗာရက်ဦးဆောင်တဲ့ဣသရေလစစ်တပ်ကိုအသုံးပြုပြီးတော့ဘုရားသခင်ကဖျက်ဆီးလိုက်တဲ့အခါမှာဣသရေလမျိုးတွေဟာသူတို့ကိုနှစ်ပေါင်းများစွာအနိုင်အထက်ပြုပြီးတော့မှအုပ်ချုပ်နေတဲ့ခါနန်ရှင်မေရာဘိန်ရဲ့လက်အောက်ကနေသူတို့လွတ်မြောက်ခဲ့တာဖြစ်ပါတယ်အဲ့လွတ်မြောက်ရာကာလကဘယ်လောက်တောင်ကြာသွားလဲဆိုရင်နှစ်ပေါင်း40လို့တမန်ကျမ်းစာကမှတ်တမ်းတင်ထားတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်တိုင်းပြည်ကြီးကနှစ်ပေါင်း40အေဂျင့်နဲ့ဒါပေမဲ့တရားသူကြီးမှတ်စာအခန်းကြီး6ရောက်လာတဲ့အခါမှာဆော့ကျွန်တော်ဖတ်ထားတဲ့ကျမ်းစာတချို့မှတ်မိမယ်တဖန်ဣသရေလအမျိုးသားတို့သည်ထာဝရဘုရားရှေ့တော်၌ဒုစရိုက်ကိုပြုသောကြောင့်ဆိုတဲ့စကားရက်စကားစုစကားလုံးတွေကိုမိတ်ဆွေကြားမှာဖြစ်ပါတယ်အဲ့တဖန်ဆိုတဲ့စကားတော်တော်ကိုဆိုးရွားတဲ့စကားဖြစ်ပါတယ်ဆိုလို့ချင်တာပါလေအတိတ်ကာလကလိုပဲသူတို့ဟာအမှတ်သေးကြီးမရှိဘဲနဲ့အပြစ်ပြန်လုပ်တယ်လို့တမန်ကျမ်းစာကဖော်ပြချင်တာဖြစ်ပါတယ်เนาะအဲ့တဖန်ကျွန်တော်ပြောခဲ့တယ်လေတရားသူကြီးမှတ်စာတအုပ်လုံးမှာဆိုရင်အပြစ်ထဲမှာသူတို့တဝဲလေဟလာစောက်ဝိုင်းကြီးတစ်ခုလိုလဲပတ်နေတာဘယ်နှကြိမ်လောက်ရှိလဲဆို9ကြိမ်လောက်ရှိတာအခုဂိတောင်ရဲ့အဖြစ်ပြကအပြစ်ထဲမှာသူတို့စောက်ဝိုင်းတစ်ဖွဲဟလာလဲပတ်နေတဲ့စောက်ဝိုင်းထဲကစောက်ဝိုင်းတစ်ဝိုင်းဆိုတာကျွန်တော်ဖော်ပြပေးခြင်းပါသူတို့အပြစ်လုပ်တယ်ထုံစံတိုင်းသူတို့အပြစ်လုပ်တဲ့အတွက်ကြောင့်ဒုစရိုက်ကျူးလွန်တဲ့အတွက်ကြောင့်ဘုရားရှင်ကဣသရေလမျိုးကိုတပါးအမျိုးသားတိုင်းနိုင်ငံဖြစ်တဲ့မိဒျန်လူတွေလက်ထဲမှာအပ်လိုက်တာဖြစ်ပါတယ်အဲ့မှာလဲကျွန်တော်တတိချက်ဆိုချင်တာကမိဒျန်လူမျိုးလက်ထဲမှာအတ္တာမှန်ပေမဲ့မိဒျန်စစ်တပ်နဲ့အတူမိဒျန်လူမျိုးတွေကိုလိုနီပြုတ်ထားတဲ့တိုင်းပြည်သေးသေးလေးတွေနိုင်ငံသေးသေးလေးတွေလည်းပါတယ်ဆိုတာကျွန်တော်တတိချက်စီချင်တာဖြစ်ပါတယ်။ဘာနဲ့အလားတရန်တူလဲဆိုရင်ဒုတိယကမ္ဘာစစ်မှာဂျပန်ကဒီအာရှနိုင်ငံတွေကိုကျူးကျော်တယ်ဗျာတရုတ်ပဲဖြစ်ဖြစ်မြန်မာပဲဖြစ်ဖြစ်ကျူးကျော်တဲ့အခါမှာဂျပန်စစ်တပ်ထဲမှာဂျပန်စစ်သားများတာမကနော်ဒီမန်ဂျူးစစ်သားတွေလည်းပါတယ်နောက်တောင်ကိုရီးယားသူတို့ကိုလိုနီလောက်ထားတဲ့တောင်ကိုရီးယားစစ်သားတွေလည်းဂျပန်စစ်တပ်ထဲမှာနော်နာမည်ခန္ဓာကတော့ဂျပန်စစ်တပ်ဖြစ်ပေမဲ့ဂျပန်စစ်တပ်ရဲ့စစ်မှုထမ်းတွေထဲမှာမွန်ဂိုလီးယားဘက်ကသူတို့ကိုလိုနီလောက်ထားတဲ့ဒေသကအယတ်စစ်မှုထမ်းတဲ့သူတွေပါတယ်ပြီးတော့တောင်ကိုရီးယားလူမျိုးတွေထဲကနေဂျပန်စစ်တပ်ထဲမှာစစ်မှုထမ်းတဲ့သူတွေလည်းပါတယ်ဆိုတာကျွန်တော်လေ့လာခဲ့ဘူးပါတယ်အလားတူပဲမြန်မာနိုင်ငံကိုအင်္ဂလိပ်တွေကျူးကျော်တုန်းကလည်းအင်္ဂလိပ်စစ်တပ်ထဲမှာအိန္ဒိယစစ်သားတွေအများကြီးပါပါတယ်เนาะအင်္ဂလိပ်ကအုပ်ချုပ်သူလောက်ပဲအင်္ဂလိပ်ကျန်တဲ့ငယ်သားတွေကတော့ကျွန်တော်တို့ဒီအိန္ဒိယလူမျိုးတွေပေါ့เนาะကျွန်တော်တို့တွေ့ရလိမ့်မယ်ဆိုတော့အခုလည်းကျွန်တော်သိစေချင်တာကမိဒျန်နိုင်ငံကဣသရေလလူမျိုးကိုကျူးကျော်ပေမဲ့မိဒျန်စစ်တပ်ထဲမှာမိဒျန်လူမျိုးကြီးပဲမဟုတ်ဘူးသူတို့ကိုလိုနီပြုတ်ထားတဲ့နိုင်ငံတွေဒါကြောင့်ကျွန်တော်နောက်ပိုင်းမှာကြည့်တဲ့အခါမှာဘယ်သူတွေပါလဲဣရှမေလအမျိုးသားတွေလည်းပါတယ်เนาะဣရှမေလအမျိုးသားတွေလည်းပါတယ်ဣရှမေလအမျိုးသားဆိုတာအာဗြဟံရဲ့ဘာခေါ်မလဲမယင်ငယ်ကနေမွေးတဲ့အမျိုးပေါ့နောက်မိဒျန်ဆိုတာလဲအာဗြဟံရဲ့တတိယဇနီးကေတုရကမွေးတဲ့အမျိုးပြောမယ်ဆိုရင်တို့ကဖေတူမေကွဲညီအကိုတွေဟလာပေါင်းစည်းတယ်လို့ပြောလို့လည်းရတယ်။ဘာလို့ယောသတ်ကိုရောင်းစားတဲ့အချိန်မှာလဲကျမ်းစာတစ်ပိုက်မှာတော့ကပောက်39ကျမ်းစာတစ်ပိုက်မှာတော့မိဒျန်ကုံတယ်တွေလို့မှတ်တမ်းတင်ပြီးနောက်တစ်ပိုက်မှာတော့ဣရှမေလလို့ပြန်ပြောပြန်ကော။ဒါကြောင့်ဣရှမေလနဲ့မိဒျန်ကအမြဲတမ်းခရီးသွားလဲအတူတူစီးပွားရေးလုပ်လဲအတူတူစစ်တိုက်လဲအတူတူဆိုတဲ့သဘောတဘာဝကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့မိဒျန်စစ်တပ်ကြီးကတမန်ကျမ်းစာမှာတော့ဘလို့ဖော်ပြလဲဆိုရင်ကျွန်တော်ဖတ်ပြမယ်နော်သူတို့ဘလို့ဖော်ပြလဲဆိုရင်ဣ
တိလအမျိုးသည်လေလုတ်ပြီးမှမိရန်ပီသားနှင့်အာမလက်ပီသားအစရှိသောအရှိပီသားတို့သည်ခြီလာ၍တက်ချသဖြင့်ဘလောက်တောင်များလဲသူတို့သည်တရိษံများတဲများပါလှဲ့ကျိုင်းကောင်များပြားတဲ့ကဲ့သို့သူတို့နှင့်ကလအုပ်တို့သည်မရေမတွက်နိုင်အောင်များပြားသဖြင့်လို့ပြောပါတယ်အေယာမစစ်တပ်ကြီးအစ္စရေးနိုင်ငံကိုကျူးကျော်လာတယ်သူတို့ကျူးကျော်တဲ့ကာလအချိန်နာရီကလည်းလေလုတ်ပြီးမှလို့ပြောပါတယ်အရန်လေတယ်နော်ရန်သူကလေထွန်တဲ့အချိန်မှာမလာဘူးကောက်ဆိုင်တဲ့အချိန်မှာလည်းမလာဘူးစပားပင်တွေပေါက်ကာစားအချိန်မှာလည်းမလာဘူးဘယ်အချိန်မှာလာလဲစပားတွေကိုရိတ်ပြီးစပကြီးထဲမှာစုသိမ့်တဲ့အချိန်ကြမှာမိရန်လူမျိုးတွေဥဆောင်တဲ့အရှိပီသားတွေပါတဲ့အေယာမမိရန်စစ်တပ်ကြီးဟာအစ္စရေးလူမျိုးတွေရှိရာဒေသကိုသူတို့ကျူးကျော်လာတာဖြစ်ပါတယ်ဒါကြောင့်အစ္စရေးနိုင်ငံမှာဘာဖြစ်လဲအစာခေါင်းပါခြင်းဖြစ်တာဖြစ်ပါတယ်နော်ဆိုတော့ဒီနောက်ခံလေးကိုကျွန်တော်မြင်စေချင်တယ်အဲ့ဒီကာလမှာကျွန်တော်တို့ရဲ့ဒီနေ့ဝေငှမဲ့ယုံကြည်ခြင်းခမ်းမကသူရဲကောင်းလို့ပြောတဲ့လာတရားဟေပြဲဩဝါဒစာခန်းကြီး7အပိုက်ငယ်32မှာတော့ဂိတောင်ကိုယုံကြည်ခြင်းသူရဲကောင်းစင်ရင်ထဲမှာထိတ်ဆုံးကနေမှတ်တမ်းတင်ထားတာမိတ်ဆွေတွေ့မှာဖြစ်ပါတယ်ဂိတောင်ဟာလာနာမည်ကနေစပြီးရှန်ဆုံစသည်ဖြစ်ပေါ့နော်ဂိတောင်ကိုထိတ်ဆုံးမှာတင်ထားတယ်ဂိတောင်ဒီယုံကြည်ခြင်းခမ်းမသူရဲကောင်းတွေထဲကတက်ရောက်ဖြစ်တယ်ဒီနေ့ကျွန်တော်ခေါင်းစဉ်တက်ထားတာလဲယုံကြည်ခြင်းဖြင့်ကြွေးကြော်သူဒါပေမဲ့ဂိတောင်ရဲ့အသက်တာကယုံကြည်ခြင်းခမ်းမကသူရဲကောင်းတွေထဲကတက်ရောက်တာဖြစ်ပေမဲ့ယုံကြည်ခြင်းနဲ့ကြွေးကြော်သူလို့သာခေါင်းစဉ်တက်ထားပေမဲ့ဂိတောင်ဆိုတဲ့ပုဂ္ဂိုလ်ဟာတန်တရားတွေအမတန်မှများပြားပြီးမိကွန်းတွေအမတန်မှထုတ်တတ်တဲ့အားငယ်တတ်တဲ့လူတစ်ယောက်ဆိုတာကိုကျွန်တော်မိတ်ဆွေကိုဖော်ပြပေးချင်တာဖြစ်ပါတယ်အဲ့လိုအားငယ်တတ်တဲ့တန်တရားတွေဟာလာအမတန်မှဘယ်လိုခေါ်မလဲလွှမ်းမိုးခြင်းခံရတဲ့လူသားတစ်ယောက်ကိုဘုရားသခင်ကသူ့အမှုတော်မြတ်ထဲမှာအသုံးပြုဖို့အတွက်သူ့အသက်တာထဲမှာနေရာယူနေတဲ့တန်တရားတွေကိုဘုရားသခင်ကနှုတ်ကပတ်တော်ကိုစေလွတ်ပြီးတန်တရားတွေကိုတစ်ထပ်ချင်းခွာချပြီးနောက်ဆုံးယုံကြည်ခြင်းနဲ့ဘုရားသခင်ကဂိတောင်ရဲ့အသက်တာကိုအယောင်တင်ပြီးတော့အေယာမမိရန်စစ်တပ်ကြီးကိုလူ300နဲ့တိုက်ခိုက်အောင်မြင်ခဲ့တဲ့ယုံကြည်ခြင်းသူရဲကောင်းတစ်ယောက်အနေနဲ့ဘုရားရှင်ကဂိတောင်ကိုချီးမြှောက်ခဲ့တာဖြစ်ပါတယ်ဂိတောင်လိုပဲမိတ်ဆွေနဲ့ကျွန်တော်လဲတန်တရားများတဲ့သူဖြစ်ကောင်းဖြစ်နိုင်တယ်ဘုရားစကားကိုဘလောက်ပဲကြားဘုရားရဲ့ဂတိတော်တွေကိုဘလောက်ပဲရနော်ဘုရားသခင်အတိတ်ကာလမှာကိုယ်ဘဝအသက်တာကိုဘလောက်ပဲမဆပြဿနာတွေနဲ့နှစ်ဖူးတွေဒူးတွေ့တဲ့အခါမှာကျွန်တော်တို့ကလူသားပီလူသားဆန်စွာမလုပ်တတ်လဲတန်တရားတွေပွားတယ်ဗျဟုတ်ပါမလားဖြစ်ပါမလားကျွန်တော်မှာတန်တရားတွေကနေရာယူပြီးတော့မှစောရကတက်ချင်လာတယ်နှုတ်ကပတ်တော်ကျွန်တော်တို့ကဘာဖြစ်လဲနှုတ်ကပတ်တော်ကျွန်တော်တို့ကမေကွန်းထုတ်ချင်လာတယ်နှုတ်ကပတ်တော်ပေါ်မှာကျွန်တော်တန်တရားပွားတယ်ဖျားစကားကိုစိတ်မချဘူးဒါတွေကပြောမယ်ဆိုရင်တော်တော်လေးကိုဝမ်းနည်းစရာကောင်းတဲ့အခြေအနေဖြစ်ပါတယ်ဒီမှာသိစေချင်တာကဖျားဟာမိတ်ဆွေနဲ့ကျွန်တော်ကိုတန်တရားတွေရဲ့ဝမ်းရံခြင်းဝမ်းမြောခြင်းတန်တရားတွေရဲ့ထိန်ချုပ်မှုအောက်မှာအသက်မရှင်စေခြင်းပဲနဲ့ယုံကြည်ခြင်းနဲ့ပြည့်ဝပြီးပတ်ဝန်းကျင်မှာဘလို့အခြေအနေတွေပဲဖြစ်ပတ်ဝန်းကျင်အခြေအနေတွေကြောင့်အသက်တာထဲမှာတန်တရားတွေကတိုးပွားလာတာမျိုးမဟုတ်ပဲနဲ့ပတ်ဝန်းကျင်အခြေအနေတွေဘလို့ပဲဖြစ်ပါလေစေဖယားသခင်ကိုယ့်အသက်တာထဲမှာဆေလွတ်ထားတဲ့သူ့ရဲ့အမိန့်တော်သူ့ရဲ့စကားတော်သူ့ရဲ့နှုတ်ကပတ်တော်သူ့ရဲ့တရားတော်ကိုကျွန်တော်တို့ကယုံကြည်စိတ်ချပြီးတွာလာအသက်ရှင်တဲ့သူတွေဖြစ်ဖို့ဖယားရှင်ကအလိုတော်ရှိတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ဂိတောင်ရဲ့အသက်တာမှာတန်တရားနင်နမိတ်၄ခုပေါ့အဲ့တန်တရားနင်နမိတ်၄ခုကိုဘုရားသခင်ကဘလို့ဖယ်ရှားပေးလဲဆိုတာကိုကျွန်တော်တို့လေ့လာကြည့်ကြရအောင်နော်ဒါကြောင့်ဂိတောင်နဲ့ကျွန်တော်အရင်ဆုံးပိဋကတ်ကိုပြန်ပြီးမိတ်ဆက်ပေးချင်ပါတယ်ဂိတောင်ဆိုတဲ့အဓိပ္ပာယ်ကဂီဒင်ဆိုတဲ့အဓိပ္ပာယ်က destroyer ဖျက်ဆီးသောသူဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် destroyer ဖျက်ဆီးသောသူမှန်ပါတယ်သူကနော်ဘုရားသခင်ရဲ့တစ်ဖက်မှာရှိတဲ့အင်အားစုတွေပေါ့နော်ဘုရားသခင်ရဲ့တစ်ဖက်မှာရှိတဲ့ဒီဘာလဘုရားပဲဖြစ်ဘုရားသခင်ရဲ့တစ်ဖက်မှာရှိတဲ့အစ္စရေးလူမျိုးကိုအနိုင်ကျင့်တဲ့ဘုရားသခင်ရဲ့လူမျိုးတော်ကိုနိုင်စားတဲ့ဟလာတပါးအမျိုးသားတွေပေါ်မှာပြန်လဲတွန်းလှန်ဖျက်ဆီးခဲ့တဲ့လူတစ်ယောက်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ပထမဆုံး
ဂီတောင်အသက်တာမှာဖရာသခင်ဖေရှားတဲ့တန်တရားကိုကျွန်တော်လေ့လာရအောင်ကျွန်တော်နံပါတ်ကကြီးအနေနဲ့ကျွန်တော်ဘယ်လိုပေးထားလဲဆိုရင်မိမိ၏အသက်တာ၌ဖရာသခင်ပြုမိအမှုကိုတန်တရားရှိခြင်းဂီတောင်ကသူ့အသက်တာ၌သူ့အသက်တာအားဖြင့်ဖရာသခင်ပြုမဲ့အမှုကိုဂီတောင်တန်တရားရှိပါတယ်အဲ့တန်တရားကိုဖရာသခင်ဘယ်လိုဖေရှားပေးလဲဆိုတာကျွန်တော်တို့ကြည့်ဖို့ဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ပထမဆုံးဂီတောင်ရဲ့အသက်တာမှာဖရာသခင်ဖေရှားပေးခဲ့တဲ့တန်တရားကတော့မိမိ၏အသက်တာ၌ဖရာသခင်ပြုမိအမှုကိုတန်တရားရှိနေတဲ့အမှုအရာပဲဖြစ်ပါတယ်ကျွန်တော်တရားသူကြီးမဆာခန်းကြီး6အပိုင်ငယ်7စနစ်ဆော့ဆော့ကျွန်တော်ဖတ်သွားတယ်အဲ့ဒီအချိန်ကာလဟာလာမိဒရန်အမျိုးသားတွေအစ္စရေးနိုင်ငံကိုကျူးကျော်လာတဲ့အချိန်ကာလဟာအစ္စရေးနိုင်ငံမှာဘလို့အချိန်လဲဆိုရင်ဆော့ဆော့လည်းကျွန်တော်စံစာဖတ်သွားပါတယ်လေလုတ်ပြီးမှစပားတွေရိတ်သိမ်းတဲ့အချိန်နော်စပားတွေကိုလှေ့နေတဲ့အချိန်စပားတွေကိုစပက်ကြီးထဲမှာစုသိမ်းနေတဲ့အချိန်ကာလဖြစ်ပါတယ်သူတို့လာပေါင်းများစွာယင်းဒီမြုပ်နှံခဲ့တဲ့အရာတွေအဖိုးခပေးခဲ့တဲ့အရာတွေရဲ့အသီးအပွင့်ရလက်ကိုသူတို့စုခုမဲ့အချိန်နာရီဖြစ်တယ်ဝမ်းနည်းစရာကောင်းတာကကောင်းကြီးခံစားမဲ့အချိန်နာရီမှာရန်သူကကျူးကျော်လာတာဖြစ်ပါတယ်အားကြောင့်ဂီတောင်ကမိဒရန်အမျိုးသားတွေကိုကြောက်တဲ့အတွက်ကြောင့်မိဒရန်အမျိုးသားတွေသူတို့ပိုင်ဆိုင်တဲ့စပားတွေကိုလူယူသွားမှာဖျက်ဆီးသွားမှာစိုးရိမ်တဲ့အတွက်ကြောင့်ဘာလုပ်လဲဆိုရင်စပားကိုစပားတလင်းမှာမနေဘဲနဲ့မနှင်းနေဘဲနဲ့စပားတွေကိုကျွန်တော်မြင်ပါတယ်နော်လေခွက်ထဲကနေသူရိတ်လာပြီးတော့မှထမ်းလာပါလိမ့်မယ်ဘယ်ကိုယူလာလဲစပစ်သီးနေရကျင်းရှိတဲ့နေရာရန်သူကိုလှည့်စားတာနော်ရန်သူကလေလုတ်ပြီးတဲ့အချိန်ဆိုတော့ရန်သူရဲ့ focus ကစပားခင်းနေမှာပဲရှိတယ်စပစ်ဥယျာဉ်မှာမရှိဘူးဒါကြောင့်ရန်သူကိုလှည့်စားတဲ့အနေနဲ့ဒီတောင်ပါလုတ်လဲနော်စပားခင်းထဲမှာရှိတဲ့စပားတွေကိုယူလာပြီးတော့စပစ်သီးနေရကျင်းမှာသူကဘာလုပ်နေလဲဆိုရင်ဒီတောင်တည်တဲ့မိမိစပားကိုတဲ့မိဒရန်လူတို့မတွေ့စေခြင်းကစပစ်သီးနေရဒဇာအနားမှာစပားကိုနေလက်နေ၏တဲ့ရန်သူကိုလှည့်စားတာတော့စပားကိုစပစ်သီးနေရကျင်းသားမှာလာနေနေတယ်အဲ့ချိန်မှာကောင်းကင်တမန်ကဂီတောင်ကိုထင်ရှားတာဖြစ်ပါတယ်အဲ့မှာအပိုက်ငယ်7မှာထာဝရဘုရားဤကောင်းကင်တမန်သည်အင်္ဂလိပ်မှာတော့ the angel of the Lord an angel of the Lord လို့မသုံးဘူးနော် the angel of the Lord အဲ့မှာသုံးဆွဲထားတဲ့ article ကအယံကိုအလေးပါပါတယ်ဆိုတော့ကျွန်တော်ကောင်းကင်တမန်တပါးလို့မပြောဘဲနဲ့ဟလာကောင်းကင်တမန်တွေထဲကကောင်းကင်တမန်တပါးလို့မပြောဘဲနဲ့ထာဝရဘုရားဤကောင်းကင်တမန်သည်လို့သုံးဆွဲထားတဲ့အတွက်ဒီဆိုတဲ့ article ကိုသုံးထားတဲ့အတွက်ကြောင့်ကျွန်တော်ဗာသိနိုင်လဲဆိုဒီကောင်းကင်တမန်သည်တမန်ကောင်းကင်တမန်တပါးမဟုတ်ဘဲနဲ့ဓမ္မောင်းကာလအဆိုအရဆိုရင်တော့ theophany ဆိုတာဖျားသခင်သည်လိုအပ်လာတဲ့အချိန်နာရီမှာကောင်းကင်တမန်တပါးတဖွဲအနေအထားမျိုးနဲ့လူသားတွေကိုထင်ရှားပြသတဲ့ပုံရိပ်တစ်ခုဖြစ်ပါတယ်နော်မှာရှန်ဆုံမိဘနှစ်ပါးကိုလာထင်ရှားတဲ့ကောင်းကင်တမန်ဘာပြောလဲအံ့ဩဖွယ်ဖြစ်တဲ့ငါရဲ့နာမကိုဘာလို့သိချင်တာလဲအဲ့ဒီဟာလဲပြောမယ်ဆိုရင် theophany ပဲနော်ဘုရားသခင်ကကောင်းကင်တမန်တပါးပုံစံနဲ့လူသားကိုထင်ရှားပြသတာတကယ်တော့အဲ့ဒီဟာကပြောမယ်ဆိုရင်တော့ကောင်းကင်တမန်ကောင်းကင်တမန်ကိုဆိုလိုတာမဟုတ်ပဲနဲ့ဘုရားသခင်ကိုတော်တိုင်ကကောင်းကင်တမန်တပါးရဲ့ပုံစံမျိုးနဲ့ဂိတောင်ကိုထင်ရှားနေတာဖြစ်ပါတယ်အဲ့တော့ထင်ရှားတဲ့အခါမှာကောင်းကင်တမန်ကဂိတောင်ကိုဘယ်လိုပြောလဲနော်ဒီ theophany အနေနဲ့ထင်ရှားတဲ့ကောင်းကင်တမန်ဘယ်လိုပြောလဲဂိတောင်ကိုကျွန်တော်ဖတ်ပြမယ်ခွန်အားကြီးသောအချင်းသူရဲ့ထာဝရဘုရားသည်သင်နှင့်အတူရှိတော်မူ၏လို့ပြောပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေစဉ်းစားတော့မိဒရန်စစ်တပ်ကိုကြောက်လို့မမြင်ကွယ်ရာမှာစပားကိုစပစ်သီးနေရာကျင်းမှာလာနင်းနေနေတဲ့သူကိုဘုရားဘယ်လိုခေါ်လဲလူကြောက်ကြီးဂိတောင်နော်
အားငယ်နေတဲ့ဂီတောင်တတိမရှိတဲ့ဂီတောင်ရဲရင်ချင်းအလင်းမရှိတဲ့ဂီတောင်ကိုဘုရားကဘယ်လိုခေါ်လဲခွန်အားကြီးသောအချင်းသူရဲ့ဘုရားသခင်ကဂီတောင်ရဲ့ပဂတိအခြေအနေကိုစိတ်ဝင်စားဘူးဗျလာမယ့်အနာဂတ်ကာလဂီတောင်ရဲ့အသက်တာကိုအသုံးပြုပြီးတော့ဟာလာဘုရားသခင်ကဘာလိုချင်လဲဆိုရင်လာမယ့်အနာဂတ်ကာလဂီတောင်ရဲ့အသက်တာကိုအသုံးပြုပြီးတော့ဟာလာယုံကြည်ခြင်းသူရဲကောင်းတစ်ယောက်အနေနဲ့ဘုရားရှင်ကနမိတ်လက္ခဏာတွေဘုန်းတော်ထင်ရှားတဲ့အမှုတွေကိုလှုပ်ဆောင်မယ်ဆိုတာကိုဘုရားသခင်ကသူ့ရဲ့ယူပါယုံထဲမှာတင်ကြိုပြီးမြင်ထားတဲ့အတိုင်းဂီတောင်ကိုခွန်အားကြီးသောအချင်းသူရဲဆိုပြီးတော့ဘုရားရှင်ကခေါ်ခဲ့တာပဲဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဝမ်းနည်းစရာကောင်းပါတယ်ဒီနေရာမှာဘုရားသခင်ကဘာပြောလဲထာဝရဘုရားသည်သင်နှင့်အတူရှိတော်မူ၏လို့ပြောပါတယ်အပိုင်ငယ်7မှာဘုရားသခင်ကဂီတောင်ကိုဘာပြောလဲမင်းနဲ့အတူငါရှိတယ်ဒါပေမဲ့တန်တရားတွေများပြားနေတဲ့အသက်တာထဲမှာတန်တရားကပဲလွှမ်းမိုးနေတဲ့ဂီတောင်ကထာဝရဘုရားသည်သင်နဲ့အတူရှိတော်မူ၏ဟုဆိုတဲ့စကားကိုကြားတဲ့အခါမှာဂီတောင်ကချက်ချင်းပဲအပိုင်ငယ်73မှာဘာပြန်ပြောလဲဂီတောင်ကအိုဘုရားသခင်ထာဝရဘုရားသည်အကျွန်ုပ်တို့နှင့်အိုသခင်ထာဝရဘုရားသည်အကျွန်ုပ်တို့နှင့်အတူရှိတော်မူသည်မှန်လင်အဘဲကြောင့်ဤအမှုကြီးရောက်ပါတည်းဘုရားသခင်ရဲ့ကောင်းကင်တမန်ပြောတာကဘုရားသခင်သင်နဲ့အတူရှိတယ်တန်တရားတွေများနေတဲ့ဂီတောင်ပြန်မေးတဲ့မေးခွန်းကဖယားကျွန်တော်တို့နဲ့အတူရှိတယ်ဆိုရင်เนาะဒီမှာသူပြောတဲ့စကားဖယားသခင်အကျွန်ုပ်တို့နဲ့အတူရှိတယ်ဆိုရင်ဒီအမှုကြီးဘာလို့ဖြစ်ရတာလဲเนาะအမှအဘဲကြောက်ဆိုတဲ့မေးခွန်းသူထုတ်တာဖြစ်ပါတယ်အဲကြောင့်ကျွန်တော်ဒီမှာရေးပေးမယ်မိမိအသက်တာ၌ဘုရားသခင်ပြုမဲ့အမှုကိုဂီတောင်တန်တရားရှိတဲ့အခါမှာနံပါတ်ကကြီးရဲ့1အငယ်လေးမှာဂီတောင်ဘုရားကိုမေးခွန်းထုတ်တယ်အဘဲကြောင့်ဒီအမှုဖြစ်ရတာလေပြောချင်တာမိဒန်လူမျိုးတွေကကျွန်တော်တို့ကိုဘာလို့ဒီလိုမျိုးလာပြီးတော့အနိုင်ကျင့်ရတာလဲမိဒန်လူမျိုးတွေလက်အောက်မှာကျွန်တော်တို့ဘာလို့ကြုံခံရတာလဲတကယ်တော့သူတို့ကြုံခံရတာသူတို့ရဲ့ဒုစရိုက်အပြစ်ကြောင့်နော်ဘုရားစကားကိုနားမထောင်လို့ဘုရားသခင်အလိုတော်ထဲမှာသူတို့အသက်မရှင်တဲ့အတွက်ကြောင့်သူတို့ရဲ့အပြစ်လုပ်ခြင်းဟာသူတို့ကိုတပါးအမျိုးသားတွေလက်အောက်မှာကျွန်ဘဝကိုရောက်စေတယ်ဆိုတာဂီတောင်ကတတိမချက်မိပဲနဲ့ကိုယ့်လူမျိုးရဲ့အားနည်းချက်ဟာလာကိုယ့်လူမျိုးရဲ့အပြစ်ကိုဂီတောင်မမြင်ပဲနဲ့ဖျားအတူရှိရင်ဒီအမှုကြီးဘာလို့တက်ရောက်ရတာလဲဘာလို့ခိုးကြောင်ခိုးဝက်စပားတွေနေရတာလဲဘာကြောင့်ရန်သူကိုကြောက်နေရတာလဲရန်သူနှိပ်စက်တာခံနေရတာလဲဆိုဂီတောင်ကမေခွန်းထုတ်တာဖြစ်ပါတယ်နောက်သူဒုတိယထုတ်တဲ့မေခွန်းပထမထုတ်တာကတော့အဘဲကြောင့်ဤမှုကြီးရောက်ပါတည်းဒုတိယထုတ်တဲ့မေခွန်းကတော့သူဘာပြောလဲကျွန်ုပ်တို့အဘများပြောသည့်အတိုင်းပြုတော်မူသောအံ့ပွေသောအမှုရှိသမျှတို့သည်အဘယ်မှာရှိပါသနည်းပထမမေခွန်းကအဘဲကြောင့်ဒီအမှုရောက်ရတာလေဒုတိယကကျွန်တော်တို့ဘိုးဘေးတွေကျွန်တော်တို့ကိုခေတ်အဆက်ဆက်ပြောပြခဲ့ဘူးတဲ့ဣသေလလူမျိုးပေါ်မှာဘုရားသခင်ပြုခဲ့ပေးတဲ့ဟလာအံ့ပွေသောအမှုတွေဘယ်မှာလဲလို့ပြောပါတယ်အဘယ်မှာရှိတယ်လဲမောရှေလက်ထက်မှာအဲဂုတ္တုတိုင်းပြည်မှာနမိတ်လက္ခဏာကြီး10ခုပြခဲ့တာတွေပတ်သက်ခါသိုးတငယ်ရဲ့အသွေးအားဖြင့်ဘုရားသခင်ကအဲ့ဒီညမှာအစ္စရေးလူမျိုးကိုကယ်တင်ခဲ့တာတွေအေဒုံပင်လယ်မှာလဲဟလာဂျောင်ပိတ်နေတဲ့အခါမှာဘုရားသခင်ကအေဒုံပင်လယ်ကိုကွဲစေပြီးတော့မှအစ္စရေးလူမျိုးကိုအေဒုံပင်လယ်ရဲ့အလဲမှာမြေကြီးပေါ်မှာလမ်းလျှောက်စေပြီးတော့မှကယ်တင်ခဲ့တာတွေအနောက်ကလိုက်လာတဲ့အဲဂုတ္တုစစ်တပ်ကိုပင်လယ်ရေပြင်အောက်မှာရေနှစ်ပြီးတော့ဘုရားသခင်ကတရားစီရင်လိုက်တာတွေအလားတူပဲနှစ်ပေါင်း40လုံးလုံးသဲကန်တရားကြီးထဲမှာအဝတ်အစားတွေမဟောင်းနှွမ်းမဲနဲ့ဝတ်ဆင်ခဲ့ရတာတွေဖနက်တွေမပြတ်ပဲနဲ့ဟာလာခြေတောက်တွေမပွန်းမရောင်ပဲနဲ့နှစ်ပေါင်း40သဲကန်တရားထဲမှာသွားလာခဲ့တဲ့အတွေ့အကြုံတွေမာနမုံနဲ့အစာကျွေးတာတွေနော်ငုံတွေကိုလေနဲ့တည်လာပြီးတော့မှဟာလာဒုနှစ်တောင်ရှိတဲ့အထိဘုရားသခင်ကျွေးမွေးခဲ့တဲ့အဖြစ်ဖြစ်တွေပြီးတော့ယော်ဒန်မြစ်ရေကိုဘုရားသခင်ကရက်တန့်စေပြီးအစ္စရေးလူမျိုးကိုခါနန်ပြည်ထဲကိုခေါ်သွင်းခဲ့တာတွေပြားတူတွေကိုဆေလွတ်ပြီးတော့မှခါနန်ပြည်သားတွေကိုဣသေလလူမျိုးတွေရဲ့အရှိကနေနှင်ထုတ်တာတွေစတဲ့အရာတွေအဲ့ဒါဘာတွေလဲဣသေလလူမျိုးပေါ်မှာဘုရားသခင်အတိတ်ကာလပြုခဲ့တဲ့အမှုအရာတွေဖြစ်ပါတယ်
အားကြောင့်သူတို့ဘာပြောလဲဖယားကျွန်တော်တို့နဲ့အတူရှိရင်ဘာလို့ဒီအမှုကြီးတွေ့ရတာလဲအတိတ်ကာလကဘိုးဘေးတွေပြောတဲ့ဖယားသခင်ပြုတဲ့အံ့ဩဖွယ်သောအမှုတွေကဘယ်ရောက်သွားပြီလဲမိမိရဲ့အားနည်းချက်ကိုမစင်စားမစင်ကျင်ပဲနဲ့ဂိတောင်ဒီဖယားသခင်ရဲ့အတူပါရှိမှုကိုတန်တရားကြီးကြီးနဲ့မေကွန်းထုတ်တာဖြစ်ပါတယ်အားကြောင့်ဒီမှာမေကွန်းနှစ်ခုထုတ်တယ်အတူရှိတော်မူသည်မှန်လင်အဘဲကြောင့်အတူရှိတော်မူသည်မှန်လင်အဘဲမှာဆိုပြီးတော့မှမေကွန်းထုတ်တာဖြစ်ပါတယ်အံ့ဩစရာကောင်းတယ်ဗျအဲ့ချိန်မှာတရားသူကြီးမဆာခန်းကြီး6ပိုက်ငယ်14မှာထာဝရဘုရားသည်သူ့ကိုကြည့်ရှု၍တဲ့ဘုရားသခင်ကကောင်းကင်တမန်တပါးပုံစံနဲ့ထင်ရှားတဲ့အတွက်ကြောင့်ကျွန်တော်ထင်ပါတယ်သူ့မှာတွင်မြင်လက္ခဏာအစင်းသက်တံအပြည့်အဝမျက်လုံးတွေနှာခေါင်းတွေပါးစပ်တွေဗျာနော်အကုန်လုံးကျွန်တော်ထင်တယ်ကျွန်တော်တို့ရုပ်ရှင်ကားတွေထဲမှာမြင်ရတဲ့ပုံစံမျိုးဖြစ်နိုင်တယ်ကောင်းကင်တမန်ပြုတ်ပြုတ်ပြက်ပြက်နဲ့ဒါမဲ့မျက်နှာကတော့လူမျက်နှာနဲ့ဆင်ပါလိမ့်မယ်အဲ့ချိန်မှာအဲ့ကောင်းကင်တမန်ကဘာလုပ်လဲဂိတောင်ကိုကြည့်တယ်ဒီခေတ်နဲ့ပြောမှဆိုရင်ဂိတောင်မျက်လုံးကိုဘုရားသခင်ရဲ့ကောင်းကင်တမန်ကစိုက်ကြည့်ပြီးတော့မှဂိတောင်ကိုစကားပြောတာဖြစ်ပါတယ်ဒါကျွန်တော်တို့ဒီစိတ်ပညာမှာတွေ့ရတာနော်ကို confident မရှိတဲ့သူတွေကသူများနဲ့မျက်လုံးချင်းရင်ဆိုင်ပြီးတော့စကားပြောဖို့တတ်တိမရှိဘူးအကြည့်ရှောင်တယ်မျက်လုံးချင်းစုံတာမလိုချင်ဘူးမျက်လုံးကိုတောင်ကြည့်လိုက်မြောက်ကြည့်လိုက်မျက်လုံးချင်းတွေ့ရမှာသိငယ်တယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကအခုကောင်းကင်တမန်ကဂိတောင်ရဲ့မျက်လုံးကိုစိုက်ကြည့်ပြီးဂိတောင်ကိုစကားပြောတာကဘာအတိတ်ပဲလဲဆိုရင်ကောင်းကင်တမန်နဲ့ဂိတောင်အကြည့်ချင်းစုံချင်းအားဖြင့်ဂိတောင်ရဲ့အသက်တာမှာယုံကြည်မှုတွေစိတ်ချမှုတွေဘုရားသခင်ရဲ့တတ်ဆွမ်းနိုင်မှုပေါ်မှာမိခိုတဲ့စိတ်ဓာတ်တွေကိုဘုရားသခင်ရဲ့ကောင်းကင်တမန်တနည်းအားဖြင့်ကောင်းကင်တမန်ပုံသဏ္ဍာန်နဲ့ထင်ရှားတဲ့ဘုရားသခင်ကိုတော်တိုင်ကဂိတောင်ကိုခြာကျင်သွင်းနေတာဖြစ်တယ်အားသွင်းပေးနေတာအဲ့လိုကြည့်ပြီးတော့ဘုရားသခင်ကဘာပြောလဲဂိတောင်ကိုเนาะကျွန်တော်ဖတ်ပြမယ်ယခုသင်ရသောတကူကိုအမိပြုလက်သွားလော့သင်သည်ဣသေလအမျိုးကိုမိဒွန်လက်မှကယ်နှုတ်လိမ့်မည်သင်ကိုငါစေခိုင်းသည်မဟုတ်လောဟုမိန့်တော်မူ၏ဖျားပေးတဲ့တကူယခုရသောတကူဆိုတာဘာလဲခွန်အားကြီးသောအချင်းသူရဲဆိုတဲ့ဖျားစကားအဲ့ဖျားစကားမှာတကူပါပြီးသားဖျားရှင်ကဂိတောင်ကိုမိခွန်းနေထုတ်မနေနဲ့တော့အတိတ်ကာလဖြစ်နေတဲ့အရာတွေပေါ်မှာလည်းပြန်ပြီးတော့ကြည့်မနေနဲ့တော့လောလောဆယ်မှာမင်းကိုငါပေးထားတဲ့တကူခွန်အားကြီးသောအချင်းသူရဲဆိုတဲ့နှုတ်ကပတ်တော်ကနေတဆင့်ဂိတောင်ရဲ့အသက်တာမှာပေးထားတဲ့တကူကိုအမိပြုပြီးဖျားသခင်ကဂိတောင်ကိုသူပေးတဲ့ mission သူပေးတဲ့တာဝန်တွေကိုထမ်းဆောင်စေချင်တာဖြစ်တယ်အခါမှာဂိတောင်ကဘာဈေးစစ်လဲနော်ကျွန်တော်အမှနှစ်ချက်လောက်ကျွန်တော်ပြောမယ်အကျွန်ုပ်အဆွေမျိုးသည်မနာရှေအမျိုး၌တာ၍ဆင်းရဲပါ၏အကျွန်ုပ်သည်လည်းကိုယ့်အဆွေမျိုး၌အယုတ်ဆုံးသောသူဖြစ်ပါ၏ဆောင်းတော့မိကွန်းတစ်ခုမေးတယ်အဘဲကြောင့်အဘဲမှာအခုကောင်းကင်တမန်ကသူ့ကိုစိုက်ကြည့်ပြီးတော့မင်းအခုရရှိတဲ့ခွန်အားနဲ့သွားတော့လို့ပြောတဲ့အခါမှာဘာဆက်ပြောလဲဟလာဣသေလလူမျိုး12မျိုးထဲမှာကျွန်တော်တို့မနာရှေအမျိုးဟာဆင်းရဲပါတယ်ဟလာသေးသိမ်ပါတယ်ပေါ့ဗျပြီးတော့ဘာဆက်ပြောသေးလဲမနာရှေအမျိုးထဲမှာမှကျွန်တော်ဆိုတဲ့ဂိတောင်ဟာအယုတ်ဆုံးသောသူဖြစ်ပါတယ်ပြောမယ်ဆိုရင်တော့တန်တရားနော်ဖျားနှုတ်ကပတ်တော်ကြားပြီမဲ့ဖျားသခင်ရဲ့အားပေးစကားကိုကြားပြီမဲ့ဂိတောင်ကသူ့ကိုသူတန်တရားတွေပွားနေတော့မယ်တန်တရားတွေကမယုံထွက်နိုင်သေးဘူးအဲကြောင့်ကျွန်တော်ရဲ့မနာရှေအမျိုးဟာအစ္စရေးလူမျိုးစီမှာအစင်းရဲဆုံးပါကျွန်တော်ဟာမနာရှေအမျိုးထဲမှာအယုတ်ညံ့ဆုံးသူပါဆိုပြီးတော့မှတန်တရားပွားတဲ့စကားတွေနဲ့ဖျားပေးတဲ့ mission ဖျားပေးတဲ့တာဝန်ကိုသူညင်းပယ်ဖို့သူဆက်လက်ပြီးတော့မှစူးစမ်းနေသေးပဲဖြစ်ပါတယ်အဲကြောင့်အပိုင်းငယ်16ရောက်တဲ့ခါမှာဖျားကဘာပြောလဲနော်ထာဝရဘုရားကအကယ်စင်စစ်ငါသည်သင်နှင့်အတူရှိသဖြင့်သင်သည်လူတစ်ယောက်ကိုလှုပ်ကြံစကဲသို့မိဒွန်လူတို့ကိုလှုပ်ကြံလိမ့်မည်ဟုမိန့်တော်မူ၏စဉ်းစားနော်ဂိတောင်ဘက်ကတန်တရားတွေဒီဂရီမြင့်လာလေဖျားဘက်ကဂိတောင်ကိုယုံကြည်ခြင်းနဲ့တိဆောက်ပေးတဲ့ဒီဂရီလည်းမြင့်လာလေဖြစ်တယ်ဂိတောင်ကတန်တရားနဲ့ဖျားပေးတဲ့တာဝန်ကိုညှင်းပယ်ဖို့တနည်းအားဖြင့်ဖျားရင်ဝါကိုဇုံကန်ပြီးဂိတောင်ကအဝေးကိုပြေးထွက်သွားဖို့ကြိုးစားပြီးမဲ့ဖျားသခင်ရဲ့အားပေးမှုဖျားသခင်ရဲ့
ဟာလာနှစ်သိမ့်မှုတွေကဂိတောင်အသက်တာရဲ့တန်တရားထက်ကိုများတယ်အပြစ်ပွားများသည့်အရာမှာဂျေဇုတော်ကြွယ်ဝတယ်လို့ကျမ်းစာကပြောသလိုဂိတောင်ရဲ့တန်တရားထက်ဂိတောင်ရဲ့အသက်တာထဲမှာဖခင်သခင်ဖြည့်ဆည်းပေးတဲ့ယုံကြည်ခြင်းအားပေးမှုကတာတယ်သားတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဖခင်ကဘာပြောလဲမင်းနဲ့တူငါရှိတဲ့အတွက်ကြောင့်အခုလာတဲ့ဟာလာကျိုင်းကောင်နဲ့အမျှများပြားတဲ့မိရန်စစ်တပ်ကြီးကိုတယောက်သောသူကိုလှုပ်ကြံတကယ်တော့မင်းလှုပ်ကြံရလိမ့်မယ်ဂိတောင်ဒါလည်းမရဘူးဂိတောင်ကနော်ပထမနံပါတ်ကကြီးရဲ့1မှာတော့ကျွန်တော်ပြောတယ်လေဂိတောင်ကဖခင်ကိုမေးခွန်းထုတ်တယ်နံပါတ်ကကြီးရဲ့2မှာတော့ဂိတောင်ဘာလုပ်လဲအထူးသဖြင့်တော့မေးခွန်းထုတ်တာနဲ့ပတ်သက်ပြီးတော့အပိုက်ငယ်6ကနေ15ကြားမှာကျွန်တော်ဆော့ဆော့ကဆွေးနွေးသွားတာဖြစ်ပါတယ်နော်နံပါတ်2မှာတော့နံပါတ်ကကြီးရဲ့2မှာတော့ထင်ရှားတဲ့နမိတ်လက္ခဏာတောင်းတာကြတော့အပိုက်ငယ်16ကနေ25အတွင်းမှာဖြစ်ပါတယ်အမှဂိတောင်ကဖခင်ကိုဘာပြောလဲနော်ကျွန်တော်အဲ့ဒါလေးကိုဖတ်ပြချင်ပါတယ်အထူးသဖြင့်တော့အပိုက်ငယ်16မှာဂိတောင်ကလည်းအကျွန်ုပ်သည်ရှေ့တော်၌မျက်နှာရပါလင်အကျွန်ုပ်နှင့်ယခုနှုတ်ဆက်တော်မူကြောင်းထင်ရှားသောနမိတ်လက္ခဏာအားပြတော်မူပါစဉ်းစားနော်ခွန်အားကြီးသောအချင်းသူရဲ့လို့လည်းအခေါ်ခံပြီးပြီသူ့ကိုစိုက်ကြည့်ပြီးတော့ဘာလုပ်ပြီးပြီလဲသူ့ကိုအားပေးပြီးပြီပြီးလို့ရှိရင်လည်းမင်းနဲ့တူငါရှိတယ်မိဒရန်လူမျိုးတွေကိုလူတယောက်ကိုလှုပ်ကြံတဲ့ကဲဆိုလှုပ်ကြံမယ်လို့ပြောပြီးတော်ညာလဲဂိတောင်ဘာထပ်တောင်းလဲထင်ရှားတဲ့နမိတ်လက္ခဏာကိုတောင်းတယ်အဲ့မှာကျွန်တော်သတိချက်စေချင်တာကအပိုက်ငယ်7နှစ်မှာဘာတွေ့ရလဲဆိုရင်ထာဝရဘုရားကြီးကောင်းကင်တမန်သည်ကိုထင်ရှား၍ဆက်သွားကျွန်တော်ပြောပြီးပြီအဲ့ကောင်းကင်တမန်ဟာကောင်းကင်တမန်အများကြီးထဲကကောင်းကင်တမန်တပါးမဟုတ်ဘဲနဲ့ဖယားသခင်ကိုတော်တိုင်ဖြစ်တယ်အဲကြောင့်နမိတ်လက္ခဏာရဲ့အရှင်ကိုတော်တိုင်ကထင်ရှားပြီးပါရဲ့နဲ့ဂိတောင်ကနမိတ်လက္ခဏာတောင်းနေတုန်းပဲဖြစ်တယ်ကျွန်တော်ပြန်ပြောမယ်နမိတ်လက္ခဏာရဲ့အရှင်ကိုတော်တိုင်ကဂိတောင်ကိုထင်ရှားနေပါလှက်နဲ့ထင်ရှားပြီးပါလှက်နဲ့တန်တရားတွေများပြားနေတဲ့ဂိတောင်ကနမိတ်လက္ခဏာတောင်းနေတုန်းပဲဖြစ်တယ်အပိုက်ငယ်7မှာထာဝရဘုရားကြီးကောင်းကင်တမန်သည်ကိုထင်ရှား၍ပြောတယ်အပိုက်ငယ်7မှာဂိတောင်ပါဇက်ကဘာပြောလဲထင်ရှားသောနမိတ်လက္ခဏာကိုပြတော်မူပါနမိတ်လက္ခဏာရဲ့အရှင်ကိုမျက်မြင်ထင်ရှားမြင်တွေ့ပြီးပါရဲ့နဲ့နမိတ်လက္ခဏာရဲ့အရှင်ထက်အဆင့်နှိမ့်တဲ့နမိတ်လက္ခဏာမျှတာကိုသာဂိတောင်ကမျော်လင့်တောင်းတနေစေပဲဖြစ်ပါတယ်အဲ့နဲ့ဂိတောင်ကကျွန်တော်မြန်လေးကျွန်တော်သွားလိုက်မယ်နော်အမှ तू ဘာလုပ်လဲဆိုရင်အပိုင်ငယ်18မှာ तू တောင်းဆိုတဲ့အရာအကျွန်ုပ်သည်တဖန်လာ၍ဘောဇင်ပူဇော်တကာကိုဆောင်ခဲ့သဖြင့်ကိုရောရှင်း၌မတင်မီတိုင်အောင်ဤရက်၌ကြွသွားတော်မူမနှင့်ဟုတောင်းပန်လျင်တင်ပြန်၍မလာမီတိုင်အောင်ငါနေမီဟုမိန့်တော်မူတယ်ဂိတောင်ကဖျားသခင်သူ့ကိုထင်ရှားတယ်ဆိုတာကို confirm လုပ်ချင်တဲ့အတွက်ကြောင့်ဘာပြောလဲဘောဇင်ပူဇော်တကာကျွန်တော်သွားလောက်အောင်မယ်တော့ဒီအရက်ကနေဘယ်မှမသွားပါနဲ့ကျွန်တော်ပြန်လာပြီးကျွန်တော်တင်လူပူဇော်တဲ့ဘောဇင်ပူဇော်တကာကိုလက်ခံပေးခြင်းအဖြစ်ကျွန်တော်ကိုဖျားသခင်ကိုတော်တိုင်ထင်ရှားတယ်ဆိုတာကိုကျွန်တော်ယုံကြည်ပါရစေဆိုပြီးဘာလုပ်လဲကောင်းကင်တမန်ကိုပူဇော်ဖို့အတွက်သူကဟာလာဘောဇင်ပူဇော်ကားတွေသွားယူတာဖြစ်ပါတယ်အတူချုပ်ပြောမယ်ဆိုရင်တင်လူပူဇော်မဲ့အရာတွေကိုယူလာပြီးသူတင်လူပူဇော်တယ်ကောင်းကင်တမန်ကဘလို့လုပ်လဲကျွန်တော်ဖော်ပြမယ်နော်ထိုအခါထာဝရဘုရား၏ကောင်းကင်တမန်သည်မိမိကင်သောတောင်မွေးကိုဆန့်၍အမဲသားနှင့်တစေးမဲမုတ်ပြားတို့ကိုတို့သဖြင့်ကြောက်ထဲကမီးချ၍အမဲသားနှင့်တစေးမုတ်ပြားတို့ကိုလောင်ပြီးမှထာဝရဘုရား၏ကောင်းကင်တမန်သည်ကွယ်လေ၏လို့ပြောပါတယ်ဂိတောင်ပူဇော်တဲ့အရာတွေကိုကောင်းကင်တမန်ကဟာလာလက်ခံပြီးတဲ့နောက်ပိုင်းကောင်းကင်တမန်ကတောင်မွေးနဲ့တို့ပြီးဒီအရာတွေအားလုံးကိုလောင်ကျွမ်းပြီးတော့ကောင်းကင်တမန်ကွယ်သွားခြင်းအဖြစ်ဂိတောင်လိုချင်တဲ့ထင်ရှားတဲ့နမိတ်လက္ခဏာကိုဘုရားရှင်ကပြသခဲ့တာဖြစ်ပါတယ်အဲ့ချိန်မှာဂိတောင်ကသေမလောက်ကြောက်တယ်ဘာလို့လဲဆိုအဲ့ခေတ်တုန်းကဖယားနဲ့ face to face ဟာလာနှစ်ဖူးတွေ့ဒူးတွေ့ပြီးတဲ့လူတိုင်းဟာအသက်ရှင်ဖို့အလားအလာမရှိတော့ဖယားနဲ့မျက်နှာချင်းဆိုင်တွေ့တဲ့သူတွေဟာသေဖို့ပဲဖြစ်တယ်နော်ဖယားရဲ့ဘုံတကူကြောင့်အဲ့ကြောင့်ဂိတောင်ကသေမှာကြောက်နေတယ်ဒါကြောင့်သူဘာပြောလဲအပိုက်ငယ်22မှာကျွန်ုပ်သည်ထာဝရဘုရား၏ကောင်းကင်တမန်ကိုမျက်နှာချင်းဆိုင်၍မြင်ရပါပြီတကား
23မှာထာဝရဘုရားကချမ်းသာပါစေမစိုးရင်နှင့်တင်သည်သေပေးနှင့်လွတ်လက်ရှိသည်ဟုမိန့်တော်မူ၏ဘလောက်ကောင်းမြတ်တဲ့ဘုရားလဲတကယ်တော့ဂိတောင်တောင်းလိုက်တဲ့နမိတ်လက္ခဏာဟာဂိတောင်ရဲ့အသက်တာကိုလူဘက်ကနေကြည့်တော့အန်တရယ်ပေးနိုင်တယ်ဗျနော်ဘုရားအောင်လဲတွေ့သူလဲသေဖို့ပဲဒါပေမဲ့ဘုရားသခင်ကဘလောက်ကျေးဇူးဂရုဏာနဲ့ကြွယ်ဝလဲဆိုရင်ဂိတောင်ရဲ့အသက်တာထဲမှာရှိတဲ့တန်တရားတွေကိုဖယ်ရှားပေးခြင်းတဲ့အတွက်ကြောင့်ဂိတောင်တောင်းဆိုတဲ့အတိုင်းဘုရားသခင်ကထင်ရှားတဲ့နမိတ်လက္ခဏာကိုပြတယ်ထင်ရှားတဲ့နမိတ်လက္ခဏာကိုဂိတောင်မြင်ရတော့ညာလဲဂိတောင်အသက်မဆုံးရှုံးမနဲ့ဆက်လက်အသက်ရှင်ခွင့်ရတယ်အဲကြောင့်ဂိတောင်သည်စိုးရိမ်နေတဲ့သူ့ရဲ့နှလုံးသားကိုဘုရားသခင်ကငြိမ်သက်မှုနဲ့မဆတဲ့အတွက်ကြောင့်သူဘာလုပ်လိုက်လဲအပိုက်ငယ်24မှာထိုအရ၌ကောင်းကင်တမန်နဲ့နှစ်ဖူးတွေ့ဒူးတွေ့မျက်နှာချင်းဆိုင်တွေ့ခဲ့တဲ့အရက်မှာဂိတောင်ဘာလုပ်လဲထာဝရဘုရားအဖို့ရစ်ပလင်ကိုတည်ပြီးအဲ့ဒီနေရာကိုဘယ်လိုမှဲ့လဲဆိုရင်ယေဟောဝါရှလုံလို့သူနာမည်မှဲ့တယ်အတိတ်ပဲကတော့ငြိမ်သက်ခြင်းအရှင် The Lord is peace အောင်းစရာကောင်းတယ်နော်စိုးရိမ်နေသောဂိတောင်ကိုဖယားသခင်ကငြိမ်သက်ခြင်းပေးတဲ့အတွက်ကြောင့်မငြိမ်မသက်ဖြစ်နေတဲ့ဂိတောင်သည်ထိုနေရာထိုရစ်ပလင်ရှိရာသူတည်လိုက်တဲ့ရစ်ပလင်ရှိရာအရက်ကိုဘယ်လိုမှဲ့လဲယေဟောဝါရှလုံငြိမ်သက်ခြင်းအရှင်ဖယားသခင်သည်ငြိမ်သက်ခြင်းဖြစ်တော်မူ၏ဆိုပြီးနာမည်မှဲ့လိုက်တာဖြစ်ပါတယ်ဆိုလိုချင်တာဂိတောင်ရဲ့အသက်တာမှာနေရာယူထားတဲ့တန်တရာပထမအလှော်တန်တရာပထမစီယိုးကိုဘုရားသခင်ကနှုတ်ကပတ်တော်အားဖြင့်တော်၎င်းနမိတ်လက္ခဏာအားဖြင့်တော်၎င်းဂိတောင်ကိုသေချာသောစိတ်ချမှုများပေးပြီးဘုရားသခင်ကဘာလုပ်လဲဆိုရင်ဖယ်ရှားပစ်လိုက်တာဖြစ်ပါတယ်ဘုရားရှင်နာမတာရေးဘုန်းကြီးပါစေဒါကြောင့်တန်တရာတွေများနေတဲ့ဂိတောင်ရဲ့ပထမတန်တရာအလှော်အဲ့ဒါပါလေမိမိ၏အသက်တာ၌ဘုရားသခင်ပြုမိအမှုကိုတန်တရာရှိနေတာအဲ့ဒါကိုဘုရားသခင်ဘာလုပ်လိုက်လဲစင်ကဲနှုတ်ကပတ်တော်တွေဆီလွတ်ပြီးဂိတောင်ရဲ့အသက်တာကိုဖေးမတိဆောက်ခြင်းဂိတောင်တောင်းဆိုသည့်အတိုင်းဟလာဂိတောင်တင်လူပူဇော်တဲ့ပူဇော်တကာကိုလက်ခံပေးခြင်းဆိုတဲ့နမိတ်လက္ခဏာတွေအားဖြင့်ဖယားသခင်ဟာတန်တရားတွေများပြားနေတဲ့ဂိတောင်ရဲ့အသက်တာကိုဘာလုပ်လဲဆိုရင်တိဆောက်ပေးခဲ့တာဖြစ်ပါတယ်ဂိတောင်ရဲ့အသက်တာထဲမှာနေရာယူနေတဲ့ပထမတန်တရားအလှော်ကြီးကကွာကြခဲ့ပြီဖြစ်ပါတယ်ကဲဒုတိယဂိတောင်ရဲ့အသက်တာထဲမှာနေရာယူနေသေးတဲ့ဒုတိယတန်တရာအလှော်ကတော့ဘာလဲဆိုရင်နံပါတ်ခခွေးမှာမိမိအားဖြင့်အော်ဖိရရွာ၌ဖယားသခင်ပြုမိအမှုပေါ်၌တန်တရာရှိခြင်းကျွန်တော်အတိတ်ကာလတရားသူကြီးမှတ်စာကိုဟောတဲ့အခါမှာကျွန်တော်ရှုထောက်တစ်မျိုးကနေအောင်မြင်ခြင်းရဲ့ဘက်တော်သားဆိုတဲ့ခေါင်းစဉ်နဲ့တင်ပြတဲ့အခါမှာကျွန်တော်ပြောပါတယ်ဂိတောင်ပထမဆုံးတိုက်ရတဲ့တိုက်ပွဲဟာအတွေးတိုက်ပွဲသူ့အတွေးထဲမှာကိုဆင်းရဲတယ်ရုပ်ညံ့တယ်လို့ထင်နေတဲ့နော်ဖယားသခင်ငါနဲ့အတူမရှိပါဘူးလို့ထင်နေတဲ့အတွေးထဲမှာအနှုတ်သဘောဆောင်တဲ့အရာတွေကိုတွေးနေတဲ့အတွေးတွေကိုဖယားသခင်ကမောင်းထုတ်ပေးတာဖြစ်တယ်ဒီတောင်ပထမဆုံးတိုက်ရတဲ့တိုက်ပွဲဟာသူ့အသက်တာထဲမှာသူ့အတွေးထဲမှာတိုက်ရတဲ့တိုက်ပွဲဖြစ်တယ်အဲ့ဒီတိုက်ပွဲဂိတောင်နိုင်သွားပြီဗျာနော်အဲ့တန်တရားကိုခွာလိုက်ပြီဒုတိယတိုက်ပွဲရပါလေကျွန်တော်အောင်မြင်ခြင်းရဲ့ဘက်တော်သားဆိုတဲ့သင်ခန်းစာဝင်ငှားတဲ့အခါမှာတော့ကျွန်တော်ဘလို့ပြောထားလဲနဘေးတိုက်ပွဲပထမတိုက်ပွဲကတော့အတွေးထဲမှာတိုက်တာဒုတိယတိုက်ပွဲကတော့သူ့နဘေးထဲမှာပထမတိုက်ပွဲကတော့သူ့စိတ်နှလုံးထဲမှာသူ့အတွေးခေါ်ထဲမှာဖြစ်နေတဲ့တိုက်ပွဲတော့သူနိုင်သွားပြီအခုတိုက်ရမယ့်တိုက်ပွဲကသူ့ရွာမှာရှင်းပြောမယ်ဆိုရင်သူတို့တရွာလုံးဟာဂိတောင်တို့တရွာလုံးတမိသားစုလုံးဟာဘာလကိုကိုးကွယ်ဝတ်ပြုတဲ့သူတွေဖြစ်တယ်စဉ်းစားရှင်းပြောမယ်ဆိုရင်ဖယားမနစ်သက်တဲ့အရာဖယားမလိုချင်တဲ့ကိုးကွယ်ဝတ်ပြုမှုထဲမှာသူတို့ကရှိနေတာဖြစ်တယ်အဲ့ဒါကိုဖယားဖယ်ရှားခြင်းတယ်အဲ့ကြောင့်မိမိအားဖြင့်အော်ဖိရရွာ၌ဖယားသခင်ပြုမိမှုကိုတန်တရားရှိခြင်းဆိုတဲ့နေရာမှာတရားသူကြီးမဆာခန်းကြီး6အပိုင်ငယ်25ကနေဟာလာကျွန်တော်တို့ဘလောက်အတွင်းကိုကျွန်တော်ဖော်ပြခြင်းလဲဆိုရင်အပိုင်ငယ်25ကနေကျွန်တော်တို့32အတွင်းကိုကျွန်တော်ဖော်ပြပေးခြင်းပါတယ်အပိုင်ငယ်25ကနေ32အဲ့မှာဘုရားသခင်ကဂိတောင်ကိုဗာပြောလဲထိုနေ့ညမှာလို့ကျမ်းစာကပြောတယ်နော်ထိုနေ့ညမှာတစ်ဆက်သေးပဲဆော့ဆော့ကောင်းကင်တမန်ထင်ရှားပြီးတော့ဂိတောင်ကိုခွန်အားကြီးသောအချင်းသူရဲလို့ခေါ်တာတွေဂိတောင်ဘက်ကအဘဲကြောက်အဘဲမာဆိုတဲ့မေကွန်းတွေထုတ်တာတွေနမိတ်လက္ခဏာတွေတောင်းတာတွေက
အဲ့ဒီနေ့ရဲ့နေ့ဘက်မှာဖြစ်တာအဲ့ဒီနေ့ညရောက်လာတဲ့အခါမှာထိုနေ့ညမှာဖျားရှင်ကဘာပြောလဲသင်ပါဤနွားပိုက်နှင့်အသက်9နှစ်ရှိသောဒုတိယနွားထီကိုယူပြီးလင်သင်ပါတီသောဘာလဖျားဤရစ်ပလင်ကိုဖြိုဖျက်၍ရစ်ပလင်အနားမှာရှိသောအာရှရပင်ကိုခုတ်လဲလော့ငါစီရင်သည့်အတိုင်းဤကြောက်ပေါ်မှာထာဝရဘုရားအဖို့ရစ်ပလင်ကိုတီးပြီးလင်ခုတ်လဲသောတစ်သားဖြစ်ဒုတိယနွားကိုမိရှို့၍ရစ်ပူဇော်လောဟုမိန့်တော်မူ၏ဒုတိယဘုရားသခင်ခွာချမဲ့တန်တရားကတော့ဂိတောင်ရဲ့အသက်တာကိုအသုံးပြုပြီးသူ့ရဲ့နေထိုင်ရာဒေသဇာတိချက်ကြွေမြေဖြစ်တဲ့အော်ဖိရရွာမှာဘုရားသခင်ပြုမဲ့အမှုပဲဖြစ်ပါတယ်ဆိုတော့ဘုရားကဘာပြောလဲမင်းတို့ရွာမှာရှိတဲ့ဘာလရဲ့ရစ်ပလင်ကိုဖြိုဖျက်ဘုရားရဲ့အမိန့်တော်ကပြီးရင်အာရှရပင်ကိုလည်းခုတ်လဲကျွန်တော်အရင်သင်ခန်းစာတွေမှာလည်းပြောပါတယ်ဘာလသည်ဖယက်ထီးဖြစ်ပြီးတော့အာရှရကတော့ဖယမဖြစ်တယ်သူတို့ကလင်မယားနော်အဲကြောင့်ကျမ်းစာထဲမှာဘာလရစ်ပလင်ရှိတဲ့နေရာတိုင်းမှာအာရှရပင်ရှိတယ်အာရှရပင်ဆိုလို့တစ်ပင်စိမ့်စိမ့်ဆူဆူမဟုတ်ဘူးနော်ကျွန်တော်မြင်တာတော့ကနုတ်ကပန်းတွေနဲ့ထွင်းထားတဲ့ပြင်ချက်လိုဟာမျိုးအမှတ်လက္ခဏာတစ်ခုခုပေါ့ဆိုတော့ဂိတောင်တို့ရွာမှာဘာလရစ်ပလင်ရှိခြင်းအာရှရပင်ရှိခြင်းအပြင်ဂိတောင်တို့ရွာသူရွာသားတွေရဲ့မှားယွင်းတဲ့ကိုးကွယ်မှုကိုမိတ်ဆွေမြင်တွေ့ရမှာဖြစ်ပါတယ်စဉ်းစားနော်တရွာလုံးတစ်မြို့လုံးကကိုးကွယ်နေတဲ့အရာကိုဂိတောင်ကဖျက်ဆီးမယ်ဆိုတော့တရွာနဲ့တယောက်ဒါကအသက်အန္တရာယ်ရှိတယ်နော်တရွာလုံးကလူတွေထွက်လာပြီးသူ့ကိုတပ်ပစ်လိုက်လို့ရတယ်လူဘက်ကကြည့်မယ်ဆိုရင်မလွယ်တဲ့ကိစ္စဗျနော်ဒါလည်းဘုရားသခင်ကဂိတောင်ရဲ့ယုံကြည်ခြင်းကိုနောက်ထပ် level တစ်ခုမြင့်ချင်တဲ့အတွက်ကြောင့်ဂိတောင်ရဲ့အသက်တာထဲမှာစိုးမိုးနေတဲ့တန်တရားတွေကိုဘုရားသခင်ကနောက်ထပ် level တစ်ခုအနေနဲ့ထပ်ပြီးတော့ဖယ်ရှားတာဖြစ်ပါတယ်အဲ့မှာကျွန်တော်ကြည့်ရအောင်ဘုရားရဲ့အမိန့်တော်ကတော့ဘာလရစ်ပလင်ကိုဖြိုဖျက်အာရှရပင်ကိုခုတ်လဲနော်ပြီးတော့ဗာပြောလဲဘုရားသခင်ကအဲ့ဒါတွေလုပ်ပြီးရင်နှုတ်ပယ်ဖြိုချဖျက်ဆီးမှောက်လဲတဲ့ကိစ္စကိုမင်းပြုတ်ပြီးရင်တိဆောက်ဆက်ပြောရတဲ့အမှုကိုမင်းလုပ်ရမယ်အဲ့ဒါဘာလဲအပိုင်က26မှာပဲထာဝရဘုရားဖို့ရစ်ပလင်ကိုတဲဒုတိယနွားကိုမိရှို့ပြီးရစ်ပူဇော်ပထမတော့ဘာလရစ်ပလင်ကိုဖြိုဖျက်အာရှရပင်ကိုခုတ်လဲဒုတိယကတော့ထာဝရဘုရားအတွက်ရစ်ပလင်တဲစစခုတ်လဲထားတဲ့တစ်သားနဲ့ဟလာဒုတိယနွားကိုဘာလုပ်လဲထာဝရဘုရားအဖို့ရစ်ပူဇော်ဘုရားရှင်ကခိုင်းတာဖြစ်ပါတယ်အဲ့မှာကျွန်တော်ဖတ်ပြမယ်နော်အပိုင်က29မှာဂိတောင်သည်တဲ့မိမိကျွန်10ယောက်တို့ကိုခေါ်၍ထာဝရဘုရားမိန့်တော်မူသည့်အတိုင်းပြုလေ၏သူကျွန်10ယောက်သူတို့ခေတ္တကဘာခေါ်မလဲငွေကြေးတတ်နိုင်တဲ့သူတွေရဲ့အိမ်တိုင်းမှာခိုင်းစေဖို့ရန်အတွက်သူတို့ပိုင်ဆိုင်တဲ့ကျွန်တွေရှိတယ်သူကျွန်10ယောက်ကိုခေါ်တယ်ဘုရားမှာတဲ့အတိုင်းပြုတယ်လို့ပြောတဲ့အခါမှာဘာလရစ်ပလင်ကိုဖြိုဖျက်မယ်အာရှရပင်ကိုသူခုတ်လဲပါလိမ့်မယ်နော်ပြီးတော့သူဘာလုပ်လဲမိမိအဘ၏အိမ်သားတို့ကို၎င်းမြို့သားတို့ကို၎င်းကြောက်၍နေ့အချိန်၌မပြုတ်ဝင်သောကြောင့်ညအချိန်၌ပြုတယ်စဉ်းစားနော်လူရှိသူရှိမှ तू မလှုပ်ရဲဘူးဗျနေ့ဘက်မှာလှုပ်ရင်လူတွေအုံလာပြီးတော့ကျွန်တော်ထင်တယ်ကြောက်ခဲတယောက်တစ်လုံးစီချွေးလိုက်ရင်ဂီတောင်နဲ့သူ့ရဲ့လူ10ယောက်မရှုမလနဲ့တေပွဲဝင်နိုင်တယ်အဲကြောင့်လူတွေကိုကြောက်တဲ့အတွက်ကြောင့်ကျမ်းစာပြောတော့မိမိအိမ်သူအိမ်သားဆိုတာသူ့ရဲ့ညီကိုမောင်နှမတွေသူ့ရဲ့ဖခင် तू ကြောက်တယ်သူ့ရဲ့မြို့သူမြို့သားတွေကို तू ကြောက်တယ်အဲကြောင့်ဘာလုပ်လဲညဘက်ကြီးမှာသူ့လူ10ယောက်နဲ့တိုးတိုးတိတ်တိတ်ဖျားခိုင်းတဲ့ကိစ္စတွေကိုခိုးကြောင်ခိုးဝက်ဆိုတဲ့ပုံစံမျိုးနဲ့သူတို့လုပ်တာဖြစ်ပါတယ်နော်လုပ်တယ်လုပ်ပြီးတော့မနဲ့လဲရောက်ကောတည်င်းကထွက်လာပြီဘာလာရစ်ပလင်ကြီးဖြိုဖျက်ခံထားရတယ်အာရှရပင်လဲခုတ်လဲခံထားရတယ်နော်ဒီမှာအပိုင်ငယ်28မှာဆိုနက်နက်စောစောမြို့သားတို့သည်ထားကြသောအခါဘာလဖျားရစ်ပလင်သည်ပြိုပြက်လက်အနားမှာရှိသောအာရှရပင်သည်လဲလက်နောက်တည်သောရစ်ပလင်ပေါ်မှာဒုတိယနွားကိုပူဇော်လက်ရှိသည်ကိုတွေးကြလင်းလို့ပြောပါတယ်ဖျားခိုင်းတဲ့အလုပ်တွေကိုဂိတောင်အားလုံးလုပ်ပြီးသွားပြီမြို့သူမြို့သားတွေကမြင်တဲ့အခါမှာမနေနိုင်တော့ဘူးစစ်ဆေးတယ်ဒါဘယ်သူလုပ်တာလဲဒါဘယ်သူလုပ်တာဒါဘယ်သူလုပ်တာလဲနော်တအိမ်တလန်းဝင်တလန်းထွက်တအိမ်ဝင်တအိမ်ထွက်စစ်ဆေးတဲ့အခါမှာတရားခံပေါ်သွားတယ်ဒီကိစ္စတွေအားလုံးကိုလုပ်တာဂိတောင်ကျွန်တော်သူနဲ့အတူပါတဲ့10ယောက်ကပဲဝန်ခံလိုက်လာလို့မပြောတတ်ဘူးသိသွားတယ်ဗျသိသွားတော့ဒီမှာဘာတွေ့ရလဲဆိုအပိုက်ငယ်30မှာနော်မြို့သားတွေကဘာလုပ်လဲဆိုရင်သူ့ကိုအသေးခံစေခြင်းကထုတ်လို့လာတောင်းတယ်ဂိတောင်အဖေစီမှာဂိတောင်ရဲ့အဖေစီမှာ
ဂီတောင်ရဲ့ဖခင်ဖြစ်တဲ့ယောရှစီမှာပြောပလဲမင်းသားကိုထုတ်ပေးပါမင်းသားကဘာလာရစ်ပလင်ကိုလည်းဖြိုဖျက်တယ်အာရှပင်ကိုလည်းခုတ်လဲတယ်ပြီးတော့နောက်ထပ်ရစ်ပလင်အစ်စ်ကိုတီဆောက်ပြီးတော့မှရစ်ပူဇော်တယ်မင်းသားကိုထုတ်ပေးပါအဲ့ကမှာဂီတောင်အဖေပြန်ပြောတဲ့စကားကျွန်တော်အရန်တီဆောက်ဆရာဖြစ်ပါတယ်ယောရှသည်တစ်ဖက်၌နေသောသူအပေါင်းတို့အားတင်တို့သည်ဘာလဖျားဘက်၌အမှုဆောင်ပြီလောသူ့ကိုကယ်တင်ပြီလောသူ့ဘက်၌အမှုဆောင်သောသူသည်နန်နဲ့မလွန်မီအသေးခံပါလေစေဘာလသည်ဖျားမှန်လင်သူ၏ရစ်ပလင်ကိုတစုံတစ်ယောက်ဖြိုဖျက်သောကြောင့်ဤမှုကိုမိမိစောက်ပါလေစေဟုပြန်ပြော၏ဟာမင်းတို့ကလူတွေပဲဘာလဖျားဆိုရင်သူ့ကိစ္စကိုသူတာဝန်ယူပါစေမင်းတို့ကဖျားအမှုကိုမင်းတို့စောက်ပေးစရာမလိုဘူးဖျားကတကိုးကြီးတယ်ဆိုရင်သူ့ကိုပြဿနာရှာတဲ့သူကိုသူကပဲပြန်ပြီးကင်တွယ်ပါလေစေလို့ပြောချင်တာမင်းတို့ကဖျားကိစ္စမှာလူကဝင်ပါနေရတာတဘာဝမကြဘူးနော်အဲ့နဲ့ပြန်ကြည့်မယ်ဆိုရင်ထို့သောဘာလဖျားသည်သူ၏ရစ်ပလင်ကိုတစုံတစ်ယောက်ဖြိုဖျက်သောကြောင့်ထိုသူသည်မိမိအမှုကိုမိမိစောက်ပါလေစေဟုဆိုလက်ထိုသူတစ်ဖက်၌မိမိအမှုကိုမိမိစောက်ပါလေစေဟုဆိုလက်ထိုနေ့၌သူ၏သားကိုထိုနေ့၌ဇေရုဘာလအမည်ဖြင့်မှဲ့လေ၏ဇေရုဘာလဂျေရုဘဘယ်ဆိုတဲ့အဓိပ္ပာယ်က boss antagonist ဆိုတဲ့အဓိပ္ပာယ်ကဘာလဤရံဘက်ဘာလဤပြိုင်ဘက်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဂီတောင်ရဲ့အဖေယောရှကသူ့သားကိုနာမည်အသစ်ပေးလိုက်တယ်ဘာနာမည်လဲဇေရုဘာလငါသားဟာဘာလရဲ့ပြိုင်ဘက်ဘာလရဲ့ရံဘက်ကျွန်တော်မြင်ပါတယ်အားလုံးကစောင့်နေလိမ့်မယ်ဘာလရစ်ပလင်ကိုဖြိုဖျက်ပြီးအာရှရပင်ကိုခုတ်လဲနဲ့ဂီတောင်နဲ့လူ10ယောက်ဘယ်တော့သွေးတွေအံပြီးသေမလဲဘယ်တော့ခန္ဓာကိုယ်မှာအနာရောဂါတွေဖြစ်ပြီးသေမလဲသူတို့ကြည့်တယ်ဂီတောင်တို့ကအဲ့အစားမပြတ်1ရက်လည်းမသေး2ရက်လည်းမသေး3ရက်လည်းမသေးနောက်ဆုံးတော့ကျွန်တော်မြင်ပါတယ်ဂီတောင်ရဲ့ဖခင်မအစဂီတောင်ရဲ့အိမ်သူအိမ်သားတွေအပါအဝင်ဂီတောင်နေထိုင်ရာဟာလာဒီကျမ်းစာထဲမှာဖော်ပြတဲ့အတိုင်းသူ့အရက်သူ့ဒေသမှာရှိတဲ့လူတွေအားလုံးအော်ဖရာရွာမှာရှိတဲ့သူတွေအားလုံးကျွန်တော်မြင်ပါတယ်ပြောင်းလဲသွားပါလိမ့်မယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေပထမတန်တရားမိမိအသက်တာ၌ဘုရားပြုမဲ့အမှုကိုတန်တရားရှိတာဒါလည်းဘုရားဖယ်ရှားလိုက်တယ်ဒုတိယတန်တရားမိမိနေထိုင်ရာအရက်ဒေသအော်ဖရာရွာမှာဘုရားပြုမဲ့အမှုကိုဂီတောင်တန်တရားရှိတာဒါလည်းဘုရားသခင်ကဂီတောင်ရဲ့အသက်တာကိုမဆကွဲကာခြင်းအဖြစ်ဘုရားသခင်ကဂီတောင်ရဲ့တန်တရားကိုခွာချပေးသလိုအော်ဖရာရွာသူရွာသားတွေအသက်ရှင်သောဘုရားကိုတိလာဖို့အတွက်ဘုရားသခင်ကအလုတ်လုပ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ဒါဆိုနံပါတ်3တစ်ချက်ကိုကျွန်တော်သွားရအောင်နံပါတ်3ကတော့တရားသူကြီးမှတ်စာအခန်းကြီး6အပိုက်ငယ်33ကနေ41အတွင်းကိုကျွန်တော်ဖော်ပြပေးခြင်းပါတယ်အဲ့တတရမြောက်ဂီတောင်အသက်တာမှာကိန်းအောင်နေတဲ့တန်တရားကတော့ဘာလဲဆိုရင်မိမိအားဖြင့်ဣသရေလလူမျိုးအပေါ်၌ဖျားပြုမိအမှုကိုတန်တရားရှိခြင်းပထမမိမိအသက်တာ၌ဖျားပြုမိအမှုကိုတန်တရားရှိတယ်ဒုတိယမိမိနေထိုင်ရာအရက်ဒေသမိမိကျေးရွာမှာမိမိမြို့မှာဖျားပြုမိအမှုကိုတန်တရားရှိတယ်အခုကတော့မိမိအားဖြင့်ဣသရေလတိုင်းပြည်ဣသရေလလူမျိုးပေါ်မှာဖျားပြုမိအမှုကိုဂီတောင်ကတန်တရားရှိတာဖြစ်ပါတယ်တရားသူကြီးမဆာခန်းကြီး6အပိုက်ငယ်33ကနေ35အတွင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာအပိုက်ငယ်34မှာဂီတောင်ပေါ်မှာဘုရားသခင်ရဲ့ဝိညာဉ်တော်တက်ရောက်တယ်ကျွန်တော်သိပြီးတဲ့အတိုင်းပဲเนาะအဲ့ခေတ်တုန်းကတန်ရှင်သောဝိညာဉ်တော်ကယုံကြည်သူတယောက်ရဲ့အသက်တာထဲမှာ permanent ရာသက်ပံကျင်းဝတ်တာမဟုတ်ဘူးသူ့ကိုတစုံတစ်ခုသောတာဝန်ပေးအပ်မဲ့အချိန်မှသာလျှင်တန်ရှင်သောဝိညာဉ်တော်ဟာထိုသူပေါ်မှာတက်ရောက်ပြီးတော့မှထိုသူကိုအသုံးပြုတာဖြစ်တယ်ဒါဂီတောင်ကိုဘုရားသခင်ကအသုံးပြုတော်မှာဖြစ်တဲ့အတွက်ကြောင့်ဂီတောင်ရဲ့အသက်တာပေါ်မှာဝိညာဉ်တော်တက်ရောက်လာတယ်အပိုက်ငယ်34မှာပြီးတော့အပိုက်ငယ်34မှာပဲဘာတွေ့ရလဲသူသည်တဘိုးမှုတ်တဲ့ဖြစ်အဲ့ခေတ္တကတဘိုးဆိုတာစစ်သားတွေကိုစုဝေးတဲ့အချိန်မှာမှုတ်တယ်လို့စစ်ချီတဲ့အချိန်မှာလည်းမှုတ်တာဖြစ်ပါတယ်ဂီတောင်တဘိုးမှုတ်တဲ့အခါမှာကျွန်တော်မြင်ပါတယ်ဂီတောင်မှုတ်တဲ့တဘိုးတန်ကိုကြားတာနဲ့အစ္စရေးနိုင်ငံအရရမှာရှိတဲ့လူတွေကစုဝေးလာပါလိမ့်မယ်ဘယ်သူတွေစုဝေးလာလဲအပိုက်ငယ်34မှာအပြေစာသားများလိုက်တယ်เนาะကျွန်တော်တို့အမှတွေ့ရမယ်အပိုက်ငယ်34မှာအပြေစာသားတို့သည်လိုက်ကြ၏အဲ့ဒါကသူ့ရဲ့
ရွာသူရွာသားတွေသူ့ရဲ့ဘယ်လိုခေါ်မလဲဆွေမျိုးညာတိတွေကိုရင်ညွှန်းတာဖြစ်ပါတယ်အပြေစာသားတွေလိုက်တယ်အပိုက်ငယ်35နော်စောစောကပြောတဲ့ဟာလားကျွန်တော်အမျိုးဟာမနာရှေအမျိုးဟာအစ္စရေးလူမျိုးမှာအစင်းရဲဆုံးဖြစ်ပါတယ်ဆိုတဲ့အဖွဲ့တွေပေါ့နော်ဒီမှာအပြေစာသားတွေလိုက်လာတယ်35မှာတမန်တို့ကိုမနာရှေခရိုင်တစ်လျှောက်လုံးကိုဆေလွတ်တဲ့အခါမှာမနာရှေအမျိုးသားတွေဒုတိယအတုပ်အနေနဲ့လိုက်လာတယ်နောက်တမန်တို့ကိုအာရှာဇာဗုလုန်နတလိခရိုင်များကိုဆေလွတ်တဲ့အခါမှာတတိယအုပ်စုအနေနဲ့ထိုခရိုင်သားများလိုက်လာကြတယ်ကျွန်တော်ပြန်ပြောမယ်နံပါတ်1အော်ဖရာရွာမှာရှိတဲ့အပြေစာသားတွေသူ့ရဲ့မွေးချင်းညီအကိုမောင်နှမတွေမှာစသူ့နဲ့သွေးသားတော်ဆက်တဲ့အုပ်စုတွေနော်ပထမအတုပ်အနေနဲ့တဘိုးမုတ်တန်ကြားတဲ့အခါမှာလိုက်လာတဲ့အနည်းဆုံးအုပ်စုပြီးလို့ရှိရင်သူနဲ့လူမျိုးတူတဲ့မနာရှေခရိုင်ထဲကအဖွဲ့တွေလိုက်လာတယ်တတိယမနာရှေခရိုင်နဲ့ထိစပ်နေတဲ့အာရှာဇာဗုလုံနတလိခရိုင်ထဲကစစ်သူရဲတွေထွက်လာတယ်ဒီကျန်းစာရဲ့နောက်ပိုင်းအချက်လက်ကကြည့်ရင်3200ပေါ့ဒီလူတွေအားလုံးပေါင်းလိုက်ရင်3200လောက်ရှိတယ်နော်အခန်းကြီး9အရာဆိုတော့လိုက်လာတဲ့အခါမှာဒီလောက်လူတွေရှိလာတာတော့ဂိတောင်ဘာဖြစ်တုံးလဲမိမိအားဖြင့်အစ္စရေးနိုင်ငံပေါ်မှာအစ္စရေးလူမျိုးပေါ်မှာဖျားပြုမဲ့အမှုကိုတန်တရားရှိနေသေးပဲဖြစ်တယ်အဲဒါကြောင့်သူဘာလုပ်လဲအပိုင်ငယ်36မှာဂိတောင်ဒီလဲဖျားသခင်အားကိုတော်သည်မိန့်တော်မူသည့်အတိုင်းဣသေလအမျိုးကိုအကျွန်ုပ်အားဖြင့်ကယ်တင်တော်မူမီမှန်လင်အကျွန်ုပ်သည်သိုးတကောင်ဤအမွေးကိုတလင်းလိုက်ထားပါမည်သိုးမွေးသည်နှင်းဆို၍မြေတစ်ပြင်လုံး6တွေ့လင်မိန့်တော်မူသည့်အတိုင်းဣသေလအမျိုးကိုအကျွန်ုပ်အားဖြင့်ကယ်တင်တော်မူမီကိုအကျွန်ုပ်သိပါမည်ဟုတောင်းလျှောက်သည့်အတိုင်းဖြစ်လေ၏အဲ့မှာလဲပုပ္ပနမိတ်နှစ်ခုသူတောင်းတယ်ပထမပုပ္ပကတော့ဘာလဲနော်ဣသေလလူမျိုးကိုကျွန်တော်အားဖြင့်ကယ်တင်မယ်ဆိုရင်ကျွန်တော်ကိုနမိတ်လက္ခဏာပေးပါပုပ္ပနမိတ်ပေးပါအဲ့ဒါဘာလဲကျွန်တော်ဟလာသိုးမွေးကိုနင်းဆိုထဲမှာကျွန်တော်ထားမယ်သိုးတကောင်ရဲ့အမွေးကိုတလင်းမှာထားမယ်သူပထမတောင်းတဲ့နမိတ်လက္ခဏာဘာလဲသိုးမွေးမှာနှင်းဆိုပြီးမြေကြီးတစ်ပြင်လုံးတွေးချောက်ပါစေဒါမှဖြစ်နိုင်တဲ့ကိစ္စထုံးစံကမြေကြီးဆိုရင်သိုးမွေးဆိုမယ်မြေဆိုရင်သိုးမွေးဆိုမှာပဲဒါကထုံးစံကျွန်တော်တို့အိမ်ဒီမှာတော့မှကြည့်လေနော်ကျမ်းမြင်ဆိုလို့သတင်းစာတွေပါပြုတ်ကျသွားရင်ဟလာကျမ်းမြင်အဆိုမှာသတင်းစာအချောက်ကကျသွားရင်သတင်းစာပါရေဆူသွားတယ်ဗျာဂုံးတွေလည်းဆူသွားတယ်အဝတ်စားတွေလည်းဆူသွားတယ်ပုံမှန်တဘာဝတရားကတော့အောက်ခံဆိုရင်အဲ့အောက်ခံပေါ်မှာကျတဲ့အရာတွေအားလုံးအဆူတက်ကူးသွားတာဖြစ်တယ်။အောက်ဂိတောင်တောင်းတဲ့နမိတ်လက္ခဏာပါလေ။မြေကြီးဟင်းလင်းပြင်ပေါ်မှာသိုးမွေးကိုထားတယ်။သူဘာဆုတောင်းလဲ။မနဲ့အိယာထားရင်သိုးမွေးပဲဆိုပြီးဟလာမြေကြီးက6ပါစေ။သူတောင်းတဲ့အတိုင်းဖြစ်တယ်လို့ပြောပါတယ်။ဒါလည်းသူအားမရသေးဘူး။ဘာထပ်တောင်းလဲ။နောက်တစ်ရက်မှာသူဘာထပ်တောင်းဆိုမြေကြီးတစ်ပြင်လုံးကဆိုပြီးသိုးမွေးလေးပဲ6ပါစေအဲ့အတိုင်းထပ်ဖြစ်တယ်အဲ့ဒါတွေကကျွန်တော်တို့စောစောကအပိုင်းငယ်36ကနေ40အတွင်းမှာအဲ့ဒီနှစ်ခုတွေ့ရမှာဖြစ်ပါတယ်သိုးမွေးဆိုပြီးမြေကြီး6ပါစေမြေကြီးဆိုပြီးသိုးမွေး6ပါစေဖခင်ကလည်းဂိတောင်ကိုယုံကြည်ခြင်းနဲ့တိဆောက်ပေးခြင်းတဲ့ပုံကိုဖြစ်တဲ့ကြောင့်ဖခင်ကလည်းစိတ်ရှည်တယ်ဗျာစိတ်ရှည်တယ်ကျွန်တော်မြင်ပါတယ်ကျွန်တော်တို့သာဖခင်နေရာမှာဆိုရင်အဲ့လောက်စိတ်ရှည်မှာမဟုတ်ဘူးဗျတလောက်တောင်ငါပြောထားပြီးပြီတလောက်တောင်ငါပြထားပြီးပြီတလောက်တောင်ငါတာဝန်ယူပြီးပြီဒီလူကတောင်းနေတော့မယ်နော်မကျွန်တော်တို့ကလေးတွေသားဗျာခဏကျွန်တော်တို့တာဝန်ယူရတဲ့နဲ့တစ်ချိန်လုံးအဲ့လိုမျိုးဆိုတော့ကျွန်တော်တို့ကစိတ်တူမယ်နဲ့တူတယ်တစ်ခါလည်းမဟုတ်နှစ်ခါလည်းမဟုတ်နော်အတိတ်ကာလတုန်းကလည်းတက်သေးတွေထူထားပြီးပြီဗျာအခုလည်းလက်ရှိတဲ့လုတ်ပေးနေအဲ့ဒါတော့မှဟလာကိုကအိမ်ပြင်သွားတဲ့ခါမှာတခုခုဝယ်လာပေးမယ်ပြောလို့ရှိရင်ဝယ်လာပေးမှာလားတကယ်ဝယ်လာပေးမှာလားအသေးချလားဝယ်လာပေးမယ်ဆိုပြီးတော့ဘာဂတိပေးမလဲဟာအဲ့ဆိုတော့ဒေါသထွက်ပြီဗျအဲ့ဆိုတော့မစားနဲ့တော့ကွာမင်းငတ်တော့ကွာဒီတလောက်တော့ငါ့အောင်မယုံရင်အပားမပတ်စံရှိလို့လားအပားဘယ်နှခုဝယ်လာမှာလဲသေချလားအဲ့ဆိုသွားပြီကျွန်တော်တို့ဟိုစိတ်တူပြီဗျဂိတောင်ကအဲ့လိုတကယ်ယုံကြည်ခြင်းမှာပီပိကလေးဂိတောင်ကတန်တရားရဲ့သားကောင်အရင်တော့ကိုတန်တရားရှိတယ်နောက်ကိုကျေးရွာပေါ်မှာဘုရားပြုမဲ့မှုတန်တရားရှိအခုတော့မဟုတ်ဘူးကိုအားဖြင့်ကိုလူမျိုးပေါ်မှာဘုရားသခင်ပြုမဲ့မှုတန်တရားရှိတာအဲကြောင့်နမိတ်လက္ခဏာပုပ္ပနမိတ်နှစ်ခုတောင်းတယ်ဘုရားကလည်းအလိုလိုက်တယ်ဗျာအလိုလိုက်တယ်ဒါကျွန်တော်ဒီပြောမယ်နော်ခရိယန်အသက်တာမှာနုနယ်နေတဲ့အချိန်မှာဘုရားကယုံကြည်သူတွေကို
ယုံကြည်ခြင်းကိုမြင့်တင်ပေးခြင်းတဲ့အတွက်ကြောင့်ဖရားဘက်ကအလိုလိုက်တဲ့အချိန်နာရီရှိတယ်ကျွန်တော်ကြားဘူးတယ်ဗျတောင်ပေါ်ဒေသတစ်ခုမှာနော်တောင်ပေါ်ဒေသတစ်ခုမှာလူတစ်ယောက်ရှိတယ်သူကတခြားကိုးကွယ်မှုကနေပြောင်းလဲလာတယ်သူကဖရားကိုမြည်ဆန်းခြင်းတယ်ဗျသူကဗာမြည်ဆန်းခြင်းလဲဖရားဟာအသက်ရှင်တဲ့ဖရားဖြစ်တယ်ဆိုရင်ကျွန်တော်ကိုးကွယ်မယ်ကျွန်တော်နမိတ်လက္ခဏာပေးအဲ့ဒါဘာလို့ဆိုရင်ကျွန်တော်တို့တောင်ပေါ်ဒေသမှာတောင်ယာအသီးသီးမှာပြောင်းမှုတွေစိုက်ကြတယ်ကိုတော့အသက်ရှင်နေဆိုရင်တောင်ယာတွေအားလုံးထဲမှာကျွန်တော်တောင်ယာကထွက်တဲ့ပြောင်းမှုကသူများတောင်ယာကထွက်တဲ့ပြောင်းမှုတဲ့ကြီးပါစေတကယ်ပဲဗျသူ့တောင်ယာကထွက်တဲ့ပြောင်းမှုကြီးတွေက heavy ကြီးတွေဗျအကြီးကြီးတွေတခြားတောင်ယာကပြောင်းမှုနဲ့ရှင်လိုက်ရင်သူ့ပြောင်းမှုကပိုကြီးတယ်မျိုးစေ့ကဒီမျိုးစေ့ပဲနော်မျိုးစေ့အတူတူပဲအဲ့လူကအဲ့နမိတ်လက္ခဏာကိုမြင်ပြီးတော့အရှင်ရှုကိုကယ်တင်ပန်ရှင်အနေနဲ့လက်ခံလိုက်တယ်ပြောင်းလဲသွားတယ်ယုံကြည်သူဖြစ်သွားတယ်နောက်ပိုင်းမှာသူဆုတောင်းတယ်ဖခင်သခင်အသက်ရှင်နေဆိုရင်တခြားတောင်ယာကပြောင်းမှုတဲ့ကျွန်တော်တောင်ယာကပြောင်းမှုကြီးပါစေမကြီးတော့ဘူးဗျာဒီတိုင်းပဲဖြစ်သွားတယ်ဒီတိုင်းပဲဖြစ်သွားတယ်ဆိုတော့ဘာဖြစ်လို့ဒါတခါပုပ္ပနမိတ်ဆိုတာဟုတ်ဘက်နယ်နမိတ်ကနေဒီဘက်နယ်နမိတ်ကိုကူးလာဖို့ရန်အတွက်ဖခင်သခင်ကဆွဲဆောင်တဲ့အရာမျှတာဖြစ်တယ်ယုံကြည်သူဖြစ်ပြီးရင်တော့ကိုတော်ဟာအသက်ရှင်နေဆိုရင်တော့ကျွန်တော်ပြောဖို့မဟုတ်တော့ဘူးယုံကြည်သူဖြစ်ပြီးရင်ကျွန်တော်တောင်းအောင်မယ့်အရာကိုတော်ဒီအသက်ရှင်သောဖခင်သခင်ဖြစ်သောကြောင့်ကိုတော်ပေးတွေ့တဲ့အမှုတွေကိုကျွန်တော်ကျမရင်ဆိုင်ပါမယ်ဆိုတဲ့ဆုတောင်းချက်ဖြစ်တဲ့ဆိုတော့ဂိတောင်ကတန်တရားတွေနေရာယူနေသေးတဲ့အတွက်ကြောင့်စောစောပြောသလိုတိုးမွေးဆိုပါစေမြေကြီး6ပါစေမြေကြီးဆိုပါစေတိုးမွေး6ပါဆိုတဲ့နမိတ်လက္ခဏာကိုသူတောင်းခဲ့တယ်နှစ်ချိန်လုံးဘုရားသခင်ကအဖြေပေးတယ်အဲ့နဲ့ဂိတောင်ရဲ့အသက်တာထဲမှာရှိတဲ့မိမိအားဖြင့်ဣသေလလူမျိုးပေါ်၌ဘုရားပြုမဲ့အမှုပေါ်မှာတန်တရားရှိတဲ့တန်တရားအလွှာကိုလည်းဘုရားသခင်ကတတရတန်တရားအလွှာကိုဘုရားရှင်ကထပ်ပြီးခွာချလိုက်ပြီဖြစ်ပါတယ်အဲ့နဲ့စောစောသူတဘိုးမှုတ်ထားပြီးတော့ရောက်လာတဲ့ဣသေလစစ်သူရဲက3200ဒါတော့နောက်အပတ်မှာကျွန်တော်အသေးစိတ်ဝင်ငှမယ်ဆိုတော့ဒီလောက်ပဲကျွန်တော်ပြောလိုက်မယ်အဲ3200ကိုဘုရားသခင်ကစာမင်းပွဲစစ်လိုက်တာနော်ပထမတော့ကြောက်တတ်သောသူကဂိလတ်တောင်ကပြန်သွားတယ်ဗျာနော်1000ပဲကြံတယ်2200ပြန်သွားတယ်ဘုရားကဘာပြောလဲလူများသေးတယ်ဂိတောင်ထပ်စာမင်းပွဲစစ်တယ်ရေစိတ်မှာခေါ်သွားပြီးတော့နော်ရေကိုတွေ့တာနဲ့ဝမ်းရထိုးပြီးပါးစပ်နဲ့ဓာတ်ရိုက်တောက်တဲ့အုပ်စုနဲ့လက်ကလေးနဲ့ရေကိုခတ်ပြီးတော့ခွေးကဲ့သို့ရှာနဲ့ရက်ပြီးတော့တတိဝရိယနဲ့ဟလာရေတောက်တဲ့လူဆိုနှစ်စုခွဲတဲ့အခါမှာ9900ကဝမ်းရထိုးတောက်မိတဲ့အတွက်ကြောင့်စာမင်းပွဲကြပြီးရေကိုလက်ခုပ်လေးနဲ့ခတ်ပြီးခွေးကဲ့သို့ရှာနဲ့ရက်တောက်တဲ့300ကအဲ့ဒီရေစိတ်မှာစစ်တဲ့စာမင်းပွဲကိုအောင်သွားတယ်ဆိုတော့ဂိတောင်အနေနဲ့ဘုရားသခင်ပြောတဲ့စကားကျွန်တော်ဖတ်ပြမယ်တရားသူကြီးမတ်စာခန်းကြီး9အခုတော့ကျွန်တော်တို့စတုထမြောက်တန်တရားခြံစည်းရိုးပေါ့အဲ့ဒါကတော့ဘာလို့ဆိုရင်မိမိနှစ်လူ300အားဖြင့်မိဒရန်အမျိုးအပေါ်၌ဘုရားသခင်ပြုမိအမှုကိုတန်တရားရှိခြင်းဆက်ဆုံးတော့မိမိအသက်တာ၌ဘုရားပြုမိအမှုကိုတန်တရားရှိတယ်မိမိနေထိုင်ရာကျေးရွာဖြစ်တဲ့အော်ဖရရွာမှာဘုရားပြုမိအမှုကိုတန်တရားရှိတယ်တတရမိမိအားဖြင့်ဣသေလလူမျိုးပေါ်၌ဘုရားပြုမိအမှုကိုတန်တရားရှိတယ်အခုကျတော့မိမိအမျိုးမဟုတ်တော့ဘူးမိမိနဲ့လူ300အားဖြင့်မိဒရန်အမျိုးပေါ်၌ဘုရားပြုမိအမှုကိုတန်တရားရှိတာဖြစ်ပါတယ်တန်တရားရှိတာဖြစ်ပါတယ်ဆိုတော့ဘုရားကဘာပြောထားပြီးသားလဲเนาะကျွန်တော်ဖတ်ပြမယ်အပိုင်ငယ်8မှာတရားသူကြီးမဆာခန်းကြီး9ပိုင်ငယ်8မှာထိုသူတို့သည်စားစရိတ် အပိုင်ငယ်9မှာသူကြီးခွန်ထာဝရဘုရားကလည်းရဲ၍တောက်တော်သူ300အားဖြင့်တင့်ကိုငါကယ်တင်၍မိဒရန်လူတို့ကိုတင့်လက်၌အပ်မိကျွင်းတော်သူတို့ကိုမိမိနေရာသို့ပြန်သွားစေလောဟုဂိတောင်အားမိန့်တော်မူ၏ဘုရားဘာပြောလဲဂိတောင်ဒီ300နဲ့ငါရဲ့ကယ်တင်ခြင်းမှုကိုပြုမယ်တစ်ဖက်မှာရှိတဲ့ရန်သူစစ်တပ်က385,000ဖြစ်ပါတယ်နေတာမဟုတ်ဘူးနော်ရန်သူစစ်တပ်က385,000ရှိတယ်ဂိတောင်စစ်တပ်မှာ300ပဲရှိတယ်အဲ့ဒီအနေအထားမျိုးနဲ့သူတို့ကရင်ဆိုင်ဖို့ဖြစ်နေတာဖြစ်ပါတယ်ဆိုတော့အဲ့ချိန်မှာကျွန်တော်ဖော်ပြချင်တာဖျားစကားကိုကြားပေမဲ့ဒီ300အားဖြင့်အစ္စရေးလူမျိုးငါကယ်တင်မယ်မိဒရန်လက်ကနေကယ်တင်မယ်ဆိုတဲ့ဖျားရဲ့ဂတိတော်ဖျားရဲ့အမိန့်တော်ဂိတောင်ကြားပေမဲ့ဂိတောင်မှာတန်တရားရှိနေတော့
အဲ့တန်တရားကြောင့်ဂိတောင်စိုးရိမ်နေတုံးကြောင်းကြနေတုံးကြောက်လန့်နေတုံးအဲ့ကြောင့်ဘုရားသခင်ကဘာပြောလဲအပိုက်ငယ်9မှာထိုညတွင်အဲ့လူ300နဲ့မင်းကိုငါမိရလက်ကနေကဲတင်မယ်ဆိုတဲ့စကားကိုကြားတဲ့ညထာဝရဘုရားကထလော့ရန်သူတက်ချရာသို့သွားလော့တင့်လက်၌ငါအပ်မီစဉ်းစားနော်နေ့ဘက်မှာဘာပြောလဲဒီလူ300နဲ့မိရန်လူမျိုးလက်ကနေအစ္စရေးလူမျိုးငါကဲတင်မယ်မင်းလက်မှာမိရန်လူမျိုးတို့ငါအပ်မယ်အခုဘုရားကဘာပြောလဲထလော့ရန်သူတက်ရှိရာသို့သွားလော့တင့်လက်၌ငါအပ်မီဘုရားသခင်ကဂိတောင်ကိုနောက်ထပ်အခွင့်အရေးပေးတယ်ဗျဘာအခွင့်အရေးပေးလဲအပိုက်ငယ်30မှာမချီဝင့်လင်တင်ဒီဂျုံဖုရကိုရှေ့ဦးစွာခေါ်သွားလော့ရွေးချယ်ခွင့်ပေးတယ် option တစ်ခုပေးတယ်တစ်ခုကပါလဲအခုချက်ချင်းသွားပြီးစစ်တိုက်မတိုက်ရဲဘူးဆိုရင်မင်းဂျုံဖုရကိုခေါ်ပြီးရန်သူတက်ကိုအရင်သွားကျွန်တော်ကျမ်းစာမှာအတိအကျမဖော်ပြပေမဲ့ဂိတောင်ရဲ့ဂျုံဖုရကကျွန်တော်မြင်ပါတယ်ကိုခံပညာတွေတက်ကျွမ်းပြီးဟိုတရုတ်ရုပ်ရှင်ထဲကကြံကြောင်းလိုမျိုးလူဖြစ်မယ်နဲ့တူတယ်နော်ဟိုတကယ်ကိုစစ်ပညာတွေကျွယ်ဝပြီးတော့မှရန်သူတွေအများကြီးနဲ့ရင်ဆိုင်နိုင်တဲ့သူဗျာတာမန်လူမဟုတ်ဘူးဖုရကမင်းမသွားရဲမင်းဂျုံဖုရကိုခေါ်ပြီးသွားအဲ့နဲ့ဂီတောင်နဲ့သူ့ရဲ့ဂျုံဖုရနှစ်ယောက်ကဘယ်သွားလဲမိရန်စစ်တပ်တွေရှိတဲ့နေရာကိုသွားပါတယ်သွားတော့အမှဘာအဖြစ်ပြက်တွေ့လဲဆိုရင်ကျမ်းစာလည်းပြောတယ်နော်မိရန်ပီသားအာမလက်ပီသားအရှိပီသားအပေါင်းတို့သည်ဂျိုင်းနိုင်အိတ်လက်ကျိုင်းကောင်နှင့်အမျှများကြ၏ကလအုပ်တို့သည်လည်းသမုတ်တရားသေးလုံးနှင့်အမျှအတိုင်းမသိများကြ၏ဂီတောင်သည်ရောက်သောအခါသူတယောက်သည်မိမိမြင်မဲ့သောအိမ်မက်ကိုမိမိအပေါင်းဖော်အားပြန်ပြောသည်မှာငါအိမ်မက်တယ်ကွာတဲ့ဘာအိမ်မက်လဲမူယောမုတ်တပြားဟာမိရန်စစ်တပ်ထဲကိုလှိတ်လာပြီးတဲတဆောင်ကိုတွေ့တဲ့အခါမှာတိုက်တယ်မှောက်လန့်တယ်သူတို့ကအဲ့ခက်ကလူတွေကကျွန်တော်ထင်ပါတယ်အိမ်မက်ကိုအရန်ကိုးစားတယ်ဗျနော်ညအိတ်လို့အိမ်မက်မဲ့ရင်အဲ့ရကနူးလာရင်အဲ့အိမ်မက်ရဲ့ဖြစ်နိုင်ခြေရှိတာကိုတယောက်နဲ့တယောက်ပြောဆိုဆွေးနွေးကြတယ်သူအိမ်မက်တယ်တဲ့အိတ်နေတဲ့အခါမှာဗာမက်လဲမုတ်ပြားကြီးတစ်ခုမူရောမုတ်ပြားတစ်ခုကလှိတ်လာပြီးတော့မိဒရန်တက်မှာရှိတဲ့တဲကိုတိုက်တဲ့အခါမှာတဲကပြိုကျသွားတယ်နော်ဒီမှာတွေ့ရတယ်နော်ကျွန်တော်မူရောမုတ်တပြားသည်မိဒရန်တက်သေးသူလှိတ်၍တဲတဆောင်ကိုတွေ့လင်ထိခိုက်မှောက်လဲဖြိုချတယ်အဲ့ဒါဘာလဲလို့သူ့အပေါင်းဖော်မေးတယ်အဲ့ကမှာအပေါင်းဖော်ကသူ့ရဲ့အပေါင်းဖော်ကထိုမုတ်ပြားသည်အခြားမဟုတ်ဣသေလအမျိုးယောရှသားဂိတောင်ဤဓာဖြစ်ဤထိုသူလက်၌ဘုရားသခင်သည်မိဒရန်အမျိုးကိုမိဒရန်ဘိုချေအပေါင်းမိဒရန်အမျိုးမိဒရန်ဘိုချေအပေါင်းတို့ကိုအပ်တော်မူမည်ဟုပြန်ပြော၏ဒီကနေအားရစရာသတင်းစကားပါလေဖျားစကားကိုကြားထားတဲ့ဂိတောင်ကမိဒရန်စစ်တပ်ကိုတိုက်ဖို့ကြောက်နေတဲ့အချိန်မှာပင်လေမိဒရန်စစ်သားတွေဒီလဲဂိတောင်သတင်းကိုကြားပြီးတော့သူတို့လည်းကြောက်နေတာဖြစ်တယ်ကျွန်တော်မြင်ပါတယ်ဒီအိမ်မက်ကမိဒရန်စစ်သားတွေရဲ့အတိတ်ညာထဲကိုဖျားထည့်ပြီးတဲ့အိမ်မက်ပဲနော်ကျွန်တော်မြင်ပါတယ်ဖျားသခင်ကဒီစကားကိုကြားစေခြင်းလို့ကိုဂိတောင်နဲ့သူ့ရဲ့ကြုံဖုရကိုမိဒရန်စစ်တပ်နာကိုသွားခိုင်းတာပြောချင်တာပါလေဟိုကလူတွေစိတ်ကစင့်ကလျာဖြစ်နေပြီနော်စစ်တောင်မတိုက်ရသေးဘူးမိဒရန်စစ်သားတွေရဲ့စိတ်ထဲမှာဂိတောင်နာမည်ကိုကြားပြီးကြောက်နေပြီဆိုတာဘာလို့ဂိတောင်တဘုံမဟုတ်တာလဲသူတို့ကြားမယ်ဗျာနော်အဲကြောင့်သူတို့ကလန့်နေပြီရန်သူကသူတို့အပေါ်မှာအခုလိုသဘောထားမျိုးရှိတယ်ဆိုတာကိုဂိတောင်သိသွားတဲ့အခါမှာဂိတောင်အားရှိလာတယ်အဲကြောင့်ကျမ်းစာကဘာပြောလဲထိုအိမ်မက်နဲ့အိမ်မက်အနက်ကိုဂိတောင်သည်ကြားသောအခါတွေ့လားဘာလုပ်လဲကိုးကွယ်၍ဣသေလအမျိုးဣသေလတက်သို့ပြန်ပြီးလင်နဲ့ထကြထာဝရဘုရားသည်မိဒရန်ဘိုချေတို့ကိုတင်တို့လက်၌အပ်တော်မူမည်ဟုဆိုလေ၏တဲ့ဘုရားရှင်နာမဘုန်းကြီးပါစေအဲ့ဒီစကားကိုကြားမှပဲအိမ်မက်နဲ့အိမ်မက်အနက်ကိုဂိတောင်သူ့နားနဲ့ဆက်ကြားတဲ့အခါမှာအားတက်လာပြီးတော့ကျွန်တော်မြင်ပါတယ်အိမ်မောကြနေတဲ့သူ့ရဲ့စစ်သားတွေကိုခေါ်နိုးပြီးတော့မှဘာလို့လဲသွားတိုက်ရအောင်အားတက်လာကျွန်တော်ပြောချင်တာပါလေဂိတောင်ရဲ့တန်တရဇရုထအလွှာနောက်ဆုံးအလွှာကိုဖျားသခင်ကဟာလာနှုတ်ကပတ်တော်အားဖြင့်တော်၎င်းဂိတောင်ကိုဟာလာရန်သူရဲ့တည်ပြောဆိုနေတဲ့သတင်းစကားတွေကိုသူ့နားနဲ့ဆက်ကြားစေခြင်းအားဖြင့်တော်၎င်းဖ
ရားသခင်ကဂိတောင်ရဲ့ယုံကြည်ခြင်းကိုအဆုံးစုံဆုံးထိဘုရားသခင်ကမြင့်တင်ပေးလိုက်တာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေအဲကြောင့်သူတို့ဘာလုပ်လဲအပိုင်းငယ်16မှာထိုအခါလူ300ကို3စုခွဲ၍ကျွန်တော်အားလေးဖော်ပြပေးချင်ပါတယ်အပိုင်းငယ်9မှာတင်းလက်နိုင်ငံအပ်မယ်ဘုရားပြောတယ်အပိုင်းငယ်9မှာတင်းလက်နိုင်ငံအပ်မယ်ဘုရားသခင်ပြောတယ်ဒီအိမ်မက်နဲ့ကိုကြားပြီးတဲ့အခါမှာဂိတောင်ကအပိုက်ငယ်15မှာသူ့ငယ်သားတွေကိုပြောတဲ့စကားကတင်တို့လက်၌အပ်တော်မူမယ်အဲ့ဒါနဲ့သူတို့ဘာလုပ်လဲကျွန်တော်ကြည့်ရအောင်ဆက်ပြီးတော့အဲ့တန်တရားကိုခွာချပြီးတဲ့အခါမှာကျွန်တော်ရဲ့ဟာလာနံပါတ်5ပေါ့နော်ကာကြီးခါကွေဂငယ်ဂကြီး4ခုကတော့ကျွန်တော်တန်တရားနဲ့ပတ်သက်ပြီးပြောတယ်အခုနံပါတ်5ပေါ့နောက်ဆုံးခေါင်းစဉ်ကတော့ကျွန်တော်ဗာရေးပြချင်လဲဆိုရင်ဂိတောင်နဲ့သူဤလူ300ယုံကြည်ခြင်းအဖြစ်ကြွေးကြော်ကြခြင်းဆိုပြီးတော့မှကျွန်တော်ခေါင်းစဉ်တက်ထားပါတယ်ဂိတောင်နဲ့သူဤလူ300ယုံကြည်ခြင်းအဖြစ်ကြွေးကြော်ကြခြင်းသူတို့ဘယ်လိုကြွေးကြော်လဲနော်အပိုင်းငယ်8မှာတော့ကလူ300ကိုရေစိတ်မှာရွေးပြီးတဲ့အခါမှာလူ300ကစားစိတ်နဲ့တဘိုးများကိုယူ၍စဉ်းစားနော်အဲ့စားစိတ်လို့ပြောတဲ့အခါမှာစစ်သားတစ်ယောက်ရဲ့တနိုင်စာဗျာတနိုင်စာစားနိုင်ရိတ်ခါအဲ့ဒါကျွန်တော်ထင်တယ်လပေါင်းများစွာရက်ပေါင်းများစွာတိုက်ပွဲဝင်မှုမဖြစ်နိုင်ဘူးရက်တူနဲ့ရန်သူကိုအနိုင်တိုက်မှပဲဒီအစားအသောက်ကလုံလောက်မှာဖြစ်တယ်နော်အဲ့ဒါသူတို့ရဲ့ယုံကြည်ခြင်းကိုထင်ဟပ်နေတာပြီးရင်တဘိုးစစ်တိုက်သွားတယ်ပြောပြီးတော့မှရန်သူကိုတတ်လို့ရတဲ့ဓားလန်လက်နဲ့တခုမှမပါဘူးဘာပဲပါလဲတဘိုးတွေပါတယ်စစ်သားတယောက်ချင်းစီလက်ထဲမှာတဘိုးတစ်ခုစီပါသွားတယ်အဲကြောင့်စားစိတ်နဲ့တဘိုးပဲယူသွားတာကိုကြည့်ချင်းအဖြစ်ဂိတောင်ရဲ့စစ်သားတွေဟာဖျားသခင်ရဲ့လှုပ်ဆောင်မဲ့အမှုပေါ်မှာသူတို့ယုံကြည်တယ်ဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်နော်အဲ့ဒါအပိုင်းငယ်8မှာနောက်အပိုင်းငယ်16ကနေ20မှာတော့ဂိတောင်ဤခေါင်းဆောင်မှုအပေါ်၌ယုံကြည်ခြင်းဂိတောင်ကလည်းပြောတယ်လေလူ300ကိုမိရန်စစ်တပ်ရဲ့ပတ်လည်မှာ3စုခွဲတယ်တရိကံပုံစံပေါ့ဖိုခနောက်လို့ကျွန်တော်မြင်ပါတယ်တစ်ဖွဲ့မှာ100ဂိတောင်ပါတဲ့အဖွဲ့ကတော့ဂိတောင်မှာပါတဲ့အတွက်ကြောင့်300နဲ့1ယောက်ဖြစ်လိမ့်မယ်နော်ဆိုတော့3စုခွဲတယ်3စုခွဲပြီးဂိတောင်ကအပိုက်ငယ်15မှာဗာပြောလဲသာရဘုရားသည်တင်တို့လက်၌အတော်မူမည်လို့ပြောတယ်ပြီးလို့ရှိရင်ဂိတောင်ကအပိုက်ငယ်16မှာတော့ငါးကိုကြည့်၍ငါပြုတ်သည့်အတိုင်းမင်းတို့ပြုတ်ကြပါအထူးသဖြင့်တော့သူနဲ့အတူရှိတဲ့လူ100ပေါ့မင်းတို့ငါလှုပ်တဲ့အတိုင်းလိုက်လို့ကျန်တဲ့နှစ်ဖွဲ့ကတော့မင်းတို့ကြားတဲ့အတိုင်းလိုက်လို့ကြငါတို့အဖွဲ့ကငါအဖွဲ့ကလူတွေကငါလှုပ်တဲ့အတိုင်းလိုက်လို့မယ်ငါတို့အဖွဲ့ကလူတွေကလှုပ်တယ်ဆိုရင်ကျန်တဲ့မင်းတို့ကဟာလာကျန်တဲ့မင်းတို့ကဘယ်လိုပြောမလဲကျန်မဲ့မင်းတို့ကဟာလာငါလှုပ်တဲ့အတိုင်းငါတို့အဖွဲ့လှုပ်တဲ့အတိုင်းလိုက်လို့ဆိုပြီးတော့မှဖော်ပြတာဖြစ်ပါတယ်ဆိုတော့အဲ့မှာကျွန်တော်ဗာတွေ့ရလဲပထမလှုပ်တဲ့ဟာအပိုက်ငယ်19မှာဂိတောင်နှင့်သူ၌ပါသောလူ100တို့သည်တဘိုးမှုတ်ကြ၏လက်တစ်ဖက်မှာတဘိုးလက်တစ်ဖက်မှာတော့မြေအိုးအထက်မှာမီးခွက်ထည့်ထားတဲ့မြေအိုးမျက်စိထဲမှာမြင်အောင်ကြည့်နော်လက်ထဲမှာဓာတ်ပါမှမပါဘူးလက်တစ်ဖက်မှာတဘိုးလက်တစ်ဖက်မှာမြေအိုးနဲ့မြေအိုးထဲမှာမီးခွက်နော်သူတို့ဘာလုပ်လဲကျွန်တော်အမှကျန်းစာလေးမှာကျွန်တော်ကြည့်ရအောင်အပိုက်ငယ်19မှာဂိတောင်နှင့်သူ၌ပါသောလူ100တို့သည်တဘိုးမှုတ်ကြ၏အပိုက်ငယ်20မှာလူ3စုတို့သည်တဘိုးမှုတ်၍ပထမဂိတောင်တဘိုးမှုတ်မယ်ဂိတောင်တဘိုးမှုတ်တဲ့အခါမှာသူ့ဘေးနားမှာရှိတဲ့လူ100လည်းတဘိုးမှုတ်မယ်အဲ့တဘိုးတန်ကိုကြားတဲ့အခါမှာတခြားနေရာမှာရှိတဲ့100နှစ်ဖွဲ့ကလည်းတဘိုးမှုတ်မယ်အဲကြောင့်လူ3စုတို့သည်တဘိုးမှုတ်၍အပိုက်ငယ်19မှာအိုးတို့ကိုလည်းခွဲကြ၏အဲ့ဒါကဂိတောင်ကပထမအိုးခွဲမယ်ဂိတောင်အိုးခွဲတဲ့အခါမှာဂိတောင်နဲ့အတူတူရှိတဲ့အဖွဲ့ကလည်းအိုးခွဲမယ်အဲ့ဒါကိုမြင်တဲ့အခါမှာအပိုက်ငယ်20မှာအိုးတို့ကိုခွဲသဖြင့်ကြံတဲ့အယောက်200ကလည်းဘာလို့မလဲအိုးတွေကိုခွဲမှာဖြစ်ပါတယ်နော်အပိုက်ငယ်18မှာဂိတောင်တို့ဘာလုပ်လဲသာရဘုရားနေဂိတောင်ဤဓာလို့ဟစ်ကြတယ်စဉ်းစားနော်ကျွန်တော်ဘာနားလဲလဲဆိုရင်အဲ့ဒီဟာကဘယ်ကနေလာလဲဆိုရင်တရားသူကြီးမတ်စာအခန်းကြီး9
အပိုင်ငယ်14မှာမိဒရန်စစ်သားတယောက်ပြောတဲ့စကားပေါ့သူ၏အပေါင်းဖော်ကထုံမုတ်ပြားသည့်အခြားမဟုတ်ဣသေလအမျိုးယောရှသားဂိတောင်၏ဓာဖြစ်၏အမှတွေ့မယ်နော်အဲ့ဒီစကားကိုကြားထားတဲ့အတွက်ကြောင့်ဂိတောင်ပါအော်လေတဘိုးမဟုတ်တဲ့မြင်အိုးကိုရိုက်ခွဲတဲ့မျက်စိတစ်ပါမြင်အောင်ကြည့်ပေါ့အိုးကိုခွက်ခနဲ့ဂိတောင်ကခွဲတဲ့ခါမှာအယောက်100ကလည်းခွဲမယ်ကျန်တဲ့200ကလည်းခွဲမယ်တိတ်တိတ်ဆိတ်ဆိတ်နဲ့အိတ်ဆက်နေတဲ့ကင်းသမားကလွဲလို့ပေါ့ဗျာနော်385,000မှာကင်းဆောက်တဲ့လူတော့နည်းနည်းပါးပါးရှိမယ်အားလုံးကနှစ်ချက်အိတ်နေတယ်ဗျာညဘက်မှာအဲ့အချိန်မှာတိတ်ဆိတ်နေတဲ့ညဆိုတာသိတဲ့အတိုင်းပဲအကြတဲ့အတန်အောင်ကြားနိုင်တာ哦နော်လူရဲ့အသက်ရှူတန်ကအစာကြားနိုင်တယ်ဗျာညဘက်အမောင်မှာပတ်ဝန်းကျင်ကြီးတိတ်ဆိတ်နေတာအဲ့အချိန်မှာမြေအိုးခွဲတဲ့အတန်တွေကျွန်တော်ထင်တယ်မိဒရန်စစ်သားတွေအိတ်ရာကအကုန်လက်နိုးလာလိမ့်မယ်ကြည့်လိုက်တော့ပတ်ဝန်းကျင်တစ်ခုလုံးကလင်းထိန်နေပြီဗျာအဲ့ဒီမိခွက်တွေကြောင့်ပြီးလို့ရှိရင်ဘာလုပ်လဲစောစောကဟလာပထမလည်းသူတို့ဘာကြားထားလဲတဘိုးမုတ်တန်လည်းကြားထားတယ်တဘိုးမုတ်တန်ကြားလို့အိတ်ရာကလက်နိုးတယ်လက်နိုးလို့ပတ်ဝန်းကျင်ကိုကြည့်တဲ့အချိန်မှာဘာမှတော့မမြင်သေးဘူးတဘိုးမုတ်တဲ့အချိန်မှာမှောင်နေတော့ပြီးတော့အိုးခွဲတဲ့အတန်တွေကြားတယ်မိခွက်တွေတွေ့တယ်ပြီးတော့ဘာလုပ်လဲဂီတောင်ကဘာအော်လဲထာဝရဘုရားနဲ့ဂီတောင်ရဲ့ဓာလို့အော်တဲ့အခါမှာသူ့ငယ်သားတွေကလည်းထာဝရဘုရားနဲ့ဂီတောင်ရဲ့ဓာလို့အော်တယ်အဲ့ခါမှာဂီတောင်ရဲ့စစ်တပ်ကမိမိနေရာမှာမိမိရပ်ပြီးအော်နေတော်ညာလဲမိဒရန်စစ်တပ်ကတော့ဘာဖြစ်သွားလဲပြေးလက်အော်လက်ထွက်ပြေးတယ်လို့တမန်ကျမ်းစာကဖော်ပြပါတယ်ဒါကြောင့်လူ300တို့ဒီတဘိုးမုတ်တယ်အခန်းကြီး9ပိုင်းက21အဲ့ချိန်မှာဘာဖြစ်သွားလဲထာဝရဘုရားရဲ့တကိုးတော်ကြောင့်တပ်သားအပေါင်းတယောက်ကိုတယောက်တိုက်၍ပြေးကြ၏လို့ပြောပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဂီတောင်တို့ကသူတို့လုံနိုင်သလောက်သူတို့လှုပ်တာဖြစ်တယ်ကြံတဲ့အပိုင်းကိုဘုရားကအကုန်လှုပ်သွားပေးတာဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေယုံကြည်သူတယောက်အနေနဲ့အမှုတော်မြတ်ထဲမှာကိုလှုပ်ရမယ့်အပိုင်းလူတယောက်ပြောင်းလဲဖို့ဧဝံဂေလိဟောရမယ့်အပိုင်းကျွန်တော်လှုပ်ရမယ်သူပြောင်းလဲဖို့ဆုတောင်းမယ့်အပိုင်းကျွန်တော်လှုပ်ရမယ်ကြံတာကဘုရားရဲ့လှုပ်ဆောင်ချက်ဖြစ်တယ်အဲကြောင့်ကိုယ့်ဘက်ကဘာမှမလှုပ်ဘဲနဲ့ဖခင်ရဲ့လှုပ်ဆောင်ချက်ကိုပဲကျွန်တော်တို့မျှော်လင့်ဖို့မဖြစ်နိုင်ဘူးဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်။ဒါကြောင့်ဘာဖြစ်သွားလဲ။တရားသူကြီးမဆာခန်းကြီး၈เนาะကျွန်တော်အပိုက်ငယ်30လောက်မှာထိုအခါဓာကင်သောသူရဲ့3,200သေသောကြောင့်အရှိမျက်နာအယက်သားအပေါင်းတို့သည်ကြံကျွင်းသောသူ15,000ခန့်မြသာပါလက်เนาะဇေဘဟနှင့်ဇေလမုန်နာတို့သည်ကာတော်မြို့၌ရှိကြ၏လို့ပြောပါတယ်335,000စစ်တပ်ကြီးက3,200တိုက်ပွဲကြပြီး15,000သာအသက်ရှင်လဲထွက်ပြေးလွတ်မြောက်သွားတယ်ဆိုတာကျမ်းစာကဖော်ပြထားတာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ကျွန်တော်ပြောချင်တာပါလေဂီတောင်ဘာလို့စောစောတော့က4 ချိန် 4 ခါတိုင်တန်တရအလွှာကြီးတွေကိုခွာချခံရတဲ့ဂီတောင်ဟာထာဝရဘုရားနဲ့ဂီတောင်ရဲ့ဓာရည်လို့ဘာလို့ယုံကြည်ခြင်းအပြည့်နဲ့ကြွေးကြော်နိုင်ရလဲဆိုရင်သူ့ရဲ့တန်တရားနေရာမှာဘုရားသခင်ကနှုတ်ကပတ်တော်အားဖြင့်နမိတ်လက္ခဏာများအားဖြင့်ဘုရားသခင်ကယုံကြည်ခြင်းကိုနေရာယူစေခဲ့တဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါကြောင့်ချစ်တော်မိတ်ဆွေတန်တရားသမားဂီတောင်သည်ကြွေးကြော်သူဖြစ်လာတယ်။တန်တရားကြောင့်အားငယ်နေတဲ့ဂီတောင်ဟာယုံကြည်ခြင်းနဲ့အားရပါးရကြွေးကြော်တဲ့ဂီတောင်ဖြစ်သွားတယ်။အဲ့ဒီခရီးစဉ်တစ်လျှောက်လုံးကျွန်တော်ကြည့်တဲ့အခါမှာဖခင်သခင်ကအချိန်တွေအများကြီးပေးပြီးတော့မှဂီတောင်ရဲ့ယုံကြည်ခြင်းကိုစိတ်ရှည်လက်ရှည်တည်ဆောက်ခဲ့တာဖြစ်ပါတယ်။ဒါကြောင့်ချစ်တော်မိတ်ဆွေကယ်တင်ခြင်းရောက်တဲ့အချိန်မှာမိတ်ဆွေနဲ့ကျွန်တော်ရဲ့အသက်တာမှာနေရာယူတဲ့ယုံကြည်ခြင်းဟာကယ်တင်ခြင်းသို့ရောက်စေသောယုံကြည်ခြင်းဖြစ်ပါတယ်။ဆိုလို့ရှိရင်ဘောင်းကန်ဖြစ်တဲ့နေ့မှာယုံကြည်ခြင်းခရီးစဉ်ကိုကျွန်တော်တို့စပြီးတော့မှတာထွက်တာဖြစ်ပါတယ်။ယုံကြည်ခြင်းခရီးစဉ်ရဲ့ပန်းတိုင်ကတော့ချီဆောင်ခြင်းဖြစ်ပါတယ်။အဲ့ဒီပြောင်းလဲတဲ့နေ့ကနေချီဆောင်ခြင်းနေ့အထိသို့မဟုတ်ပြောင်းလဲတဲ့နေ့ကနေဘုန်းတော်ဝင်စားတဲ့နေ့အထိကျွန်တော်တို့ရဲ့ခရိယန်အသက်တာဟာယောမဩဝါဒစာခန်းကြီး1ပိုက်ငယ်7ခွန်ကပြောတဲ့အတိုင်း from faith to faith ယုံကြည်ခြင်းမှယုံကြည်ခြင်းသို့တက်လှမ်းနေရတဲ့ခရီးစဉ်တစ်လျှောက်ဖြစ်ပါတယ်။ဒါကြောင့်အသက်တာမှာယုံကြည်ခြင်းတိုးပွားခြင်းနဲ့ဂီတောင်ကဲ့သို့ယုံကြည်ခြင်းသူရဲကောင်းပိသားစွာအသက်ရှင်ခြင်းတဲ့ဆိုရင်အသက်တာထဲမှာရှိတဲ့တန်တရားတွေအသက်တာထဲမှာရှိတဲ့စောရကတက်တဲ့မေကွန်းတွေကိုဖခင်သခင်နဲ့ယဉ်ဤကျွမ်းဝင်ခြင်းအဖြစ်ဖခင်သခင်နဲ့အချိန်ယူခြင်းအဖြစ်နှုတ်ကပတ်တော်အသက်တာထဲမှာဖြည့်ဆည်းခြင်းနေရာပေးခြင်းအဖြစ်နေ့စဉ်တန်တရားအလွှာများ
တန်တရားအုတ်တတိုင်းများတန်တရားရဲ့အခန်းကဏ္ဍတွေကိုမောင်းထုတ်ခြင်းဖယ်ရှားခြင်းအဖြစ်မိမိရဲ့ယုံကြည်ခြင်းကိုမြင့်တဲ့မြင့်တိုးတဲ့တိုးတဲ့အသက်တာနဲ့တိဆောက်ဖို့ရန်ကျွန်တော်တိုက်တွန်းဝင်ငါပေးခြင်းပါတယ်တရားဟောချက်ကိုနှိကုံးဆုံးမယ်ဆိုရင်ဂိတောင်ရဲ့အသက်တာမှာတန်တရားအလွှာလေးလွှာခွာချခံခဲ့ရတယ်မိမိအသက်တာ၌ဘုရားသခင်ပြုမဲ့အမှုကိုတန်တရားရှိတဲ့အလွှာဘုရားဖယ်ရှားခဲ့တယ်မိမိအားဖြင့်အော်ဖရာရွာမှာဘုရားပြုမဲ့အမှုကိုတန်တရားရှိတယ်ဘုရားဖယ်ရှားပေးတယ်မိမိအားဖြင့်ဣသရေလလူမျိုးပေါ်၌ဘုရားပြုမဲ့အမှုကိုတန်တရားရှိတယ်ဘုရားဖယ်ရှားပေးတယ်မိမိနဲ့လူ300အားဖြင့်မိဒျန်လူမျိုးပေါ်၌ဘုရားပြုမဲ့အမှုကိုတန်တရားရှိတယ်အဲ့တန်တရားလည်းဘုရားဖယ်ရှားပေးတယ်နောက်ဆုံးတော့ဂိတောင်သည်တန်တရားသမားကနေကြွေးကြော်သူဖြစ်လာတယ်အာရပါရဘာလက်နဲ့မှမပါဘဲနဲ့ထာဝရဘုရားနဲ့ဂိတောင်ရဲ့ဓာတ်လို့ကြွေးကြော်တဲ့အခါမှာအဲ့ဒီယုံကြည်ခြင်းသည်ဓာတ်လက်နဲ့တပွဲအစွမ်းထက်ပြီးရန်သူစစ်တပ်ကြီးကို3,200,000တေဆုံးစေခြင်းနဲ့အတူဖယားရှင်ကဣသီလမြေကြီးပေါ်ကနေဖယ်ရှားပေးခဲ့တာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကလေးဖြစ်ပါတယ်ကျွန်တော်တို့ကဂိတောင်လို့တန်တရားတွေပွားနေတဲ့သူလားတန်တရားတွေများနေတဲ့သူလားဂိတောင်ရဲ့အသက်တာပထမပိုင်းဒါမှမဟုတ်ဂိတောင်ရဲ့အသက်တာဒုတိယပိုင်းလို့ယုံကြည်ခြင်းနဲ့ကြွေးကြော်နေပြီလားဒီနေ့စဉ်းစားဖို့ဖြစ်ပါတယ်ဒီမှာတော့တတိချက်စေခြင်းတယ်နော်ယုံကြည်ခြင်းနဲ့ကြွေးကြော်တယ်ပြောပြီးဖယားအတန်လဲဘာမှမကြားဖယားသခင်ပေးတဲ့စိတ်ချမှုလဲဘာမှမရဘဲနဲ့အတန်သေးအတန်ကြောင်တွေနဲ့ကြွေးကြော်တယ်ဆိုရင်တော့အဲ့ဒါကတော့လေတက်တက်ပဲဖြစ်မှာဖြစ်ပါတယ်ဘာမှအရာထင်မှာမဟုတ်ဘူးဂိတောင်ရဲ့ကြွေးကြော်မှုကဘာလို့ရုပ်လုံးပေါ်လာလဲဆိုရင်အแทမှာဖယားသခင်ကယုံကြည်ခြင်းကိုတိဆောက်ထားလို့ဖြစ်ပါတယ်ဒါကြောင့်ဖယားပေးသောစိတ်ချမှုဖယားပေးသောယုံကြည်ခြင်းအဖြစ်ဖယားပေါ်မှာဟလာကျွန်တော်တို့ယုံကြည်တယ်ဆိုတာကိုနှုတ်နဲ့ဝန်ခံကြွေးကြော်ခြင်းအဖြစ်ဖယားပြုမဲ့အမှုတွေကိုအသက်တာမှာပုဂ္ဂလဒိဋ္ဌံကြကြမြင်တွေ့သောသူများအသက်တာနဲ့သွားလာဖို့ကျွန်တော်နှုတ်ကတော်အဖြစ်တိုက်တွန်းအားပေးခြင်းပါတယ်ရောက်တိုင်းမှာဖယားရှင်ကောင်းချီးပေးပါစေနှုတ်ကတော်တွေခဏဆုတောင်းအနှံဖို့ဖြစ်ပါတယ်ယေရှုရှင်ဖာကိုတော့ကိုယေရှုတင်တယ်ကျတော့ကိုချီးမွမ်းပါတယ်ဒီနေ့နှုတ်ကတော်အဖြစ်တိဆောက်ခွင့်ရတော့ကြောင့်ကိုတော့ကိုယေရှုတင်တယ်နှုတ်ကတော်အဖြစ်အလုတ်လုတ်ပါနှုတ်ကတော်အဖြစ်အသက်တာသီးသူကိုသွန်သင်ပါဒါတို့ရဲ့အချိန်တိုင်းကိုလက်တော်၌ပြန်လဲဆက်ကပ်တဲ့အခါမှာအရှင်ယေရှုဖခင်၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ပြန်လဲဆက်ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဖခင်ရှင်ကောင်းချီးပေးပါစေ